လို့သွားဖို့အတွက်နောက်တစ်ဘဝအနေနဲ့အားလုံးကိုအားပေးချင်တာတော့ဟုတ်ပြီ။အဲလူနဲ့လောက်ကိုသွားတဲ့အခါမှာစတို့အဖြစ်လောကကြီးနဲ့ပတ်သက်ပြီးသွားရင်စတို့နော်လူလေးမျိုးတွေ့ရလိမ့်။ဟုတ်ပြီ။အဲ့တော့လူလေးမျိုးတွေ့ရလိမ့်။ဒါ management သင် leadership တွေသင်ဆရာစီအများတိုင်းသင်ပါတယ်။ဘာကြောင့်လဲ?လူတွေကိုနားလဲအောင်။လူတွေကိုနားလဲတတ်မှနော်လူတွေကိုစီမံခန့်ခွဲတတ်တယ်။အဲ့တော့ပတ်ဝန်းကျင်ကိုသွားရင်လူလေးမျိုးကမတူညီစွာပါဝင်ပတ်သက်နေတယ်။ fault type ရောဖြစ်ပဲ။အဲ့တော့ DNSC လို့ခေါ်တယ်။နော်ဒါတော်တော်လေးခက်စားပါတယ်။မြန်မာနိုင်ငံမှာလည်းတွင်တွင်ကြေကြေကိုဟောပြောလာတာတွေ့ရတယ်။ DNSC နော်အဲ့တော့ယနေ့ခက်ကနော်လူနဲ့အလုပ်ကိုပဲစီမံနိုင်ရင်ကိုဆရာတို့ပြီးပြီ။ကျန်တာတွေကအဲ့ဒီအောက်မှာပဲရှိတယ်။လူနဲ့လောက်ကိုစီမံပြီးကုမ္ပဏီကိုနိုင်နိုင်နေနေထူတောင်ပတ်စံသိန်းကိုထောင်ကနေရှိတောင်ကနေရှိအဲ့နောက်မှာပဲရှိတယ်လူနဲ့လောက်ကိုပဲနိုင်နိုင်နေနေစီမံခံခွဲသွားเนาะတနင်္ဂနွေလုံးမားကတ်ကသူတို့အောင်မှာပဲရှိလူနဲ့လောက်ကပဲစီမံသွားလိမ့်အဲ့တော့မန်နေဂျာတွေလီဒါတွေနေနေကတော့တာဝန်ရတော့နှစ်ခုပဲဂျန်နာတွေသိကောင်းတဲ့ကိုမထည့်နဲ့လူနဲ့လောက်ကိုပဲနိုင်အောင်လုပ်เนาะဘာလုပ်တွေလုပ်မယ်ဘယ်သူတွေနဲ့လုပ်မယ်အဲ့နှစ်ခုပဲဟိုလဝါချင်းရိုက်ပြီးတော့ပဲစီမံเนาะလဝါချင်းရိုက်ပြီးတော့စီမံဒါကြောင့်လူနဲ့လောက်ကိုစဉ်းစားတဲ့အခါမှာအလုတ်ပိုင်းအားသာတဲ့သူရှိတယ်လူပိုင်းအားသာတဲ့သူရှိတယ်အဲ့ဒီဟာကမှနှစ်ခုခွဲပြီးတော့လူလေးမျိုးပြန်ခွဲတယ်ဟုတ်ပြီအလုတ်ပိုင်းအားသာတဲ့သူကနံပါတ်1 D type တယ် dominant type တယ်အလုတ်ပဲလုံးမယ်မင်းရအလုတ်အလုတ်မဲ့အလုတ်အလုတ်နဲ့ပဲပြောအပြောနဲ့မလုံးနဲ့အလုတ်နဲ့ပဲပြောဟုတ်ပြီနော်အလုတ်မှာအလုတ်အလုတ်ကိုပဲကြည့်တဲ့သူဆိုရင် direct type dominant တယ်အကြီးကဲတယ်အများစုတယ် D type တယ်များအဲ့တော့လူကြီးတွေနဲ့ပေါင်းရင်ခေါင်းဆောင်တွေနဲ့အများစုနဲ့ပူးပေါင်းဆောင်ရတဲ့ project တွေရှိလာတယ်။နော်လီဒါတွေရှင်းရှင်းပူးပေါင်းဆောင်ရတဲ့ကိစ္စတွေရှင်းအပြောနဲ့သွားလုပ်ပြရင်မကြိုက်ဘူးသူတို့ကအလုပ်နဲ့ပြောပြမှကြိုက်အလုပ်ပဲလုပ်ပြသူတို့ရှိမှနော်အဲ့ဒါဒီတိုက်တွေကသူတို့အဲ့ဒါအလုပ်ကိုပဲကြိုက်ဟုတ်ပြီတချို့ကကြတော့ဘာလဲဆိုလို့ရှင်လူကိုသိပ်ကြည့်တယ်လူကိုသိပ်ကြည့်တယ်အလုပ်တွေရောတော့တစ်ခါတရံကြတော့နော်ဟိုအရန်ကြီးတော့အလုပ်တွေပေါ်မှာတော့မကြည့်ဘဲနဲ့လူတွေကိုပို့ပြီးတော့ကြည့်ရင်သူ influence တိုက်လို့ခေါ်တယ်လူတွေကတော့လေးစားရှိခင်တယ်အဲ့ဒါကို people oriented type လို့ခေါ်တယ် friendly ဖြစ်မယ် influent ဖြစ်မယ်လူတွေကိုဩစာအဲတက္ကမကြီးမားမယ်လူတွေကိုဥဆောင်မယ်သူပြောရင်ရဒါပေမဲ့အလုပ်တွေကတော့သူကိုယ်တိုင်ကပြီးချင်မှပြီးမယ်အဲ့ဒီလူတွေကလည်းအလုပ်တွေပြီးချင်မှပြီးမယ်လူအချိုက်လိုက်ရင်ပေါ့လူတွေပေါ်မှာတော့ဩစာလုပ်လို့ရမယ်တော်တော်အလုပ်တွေကတော့တူးတက်လာမှာမဟုတ်ဘူးဟုတ်ပြီနော်တချို့ကကြတော့မဟုတ်ဘူးနော်ဘာလုံးမှာကိုသိပြီးတော့မှလောကကြီးနဲ့ပတ်သက်ပြီးတော့ဟိုအများစုပေါ့နော်ဒါအများစုလည်းရှိနိုင်ပါတယ်အေးစစ်စစ်ပဲနေသွားခြင်းတဲ့သူတွေရှိတယ်နော် standy နဲ့ထိုင်နေအများကြီးပဲမရဘူးအေးစစ်စစ်ပဲဘဝကြီးနဲ့ပတ်သက်ပြီးဖြတ်သန်းနော်ဆရာတို့ခဏခဏပြောတယ်ဟိုသိန်းပေါင်းဘယ်နှစ်တောင်းဖြစ်အောင်ကြိုးစားကြပါလား1 million ဖြစ်အောင်လုပ်ပါလားဘလောက်ဆရာကြံခဲ့တဲ့၅နှစ်ကပြောပြော ADA ဆက်သမားကြိုက်တဲ့လောက်ပြောမလှုပ်ဘူးအဲ့ဒါပါလဲ standy နဲ့တိုက်ထဲမှာဖြစ်နေနော်ဘယ်တော့မှလုံးမလဲမဟုတ်ဘူးနော်အဲအဲ့လိုလိုလူမျိုးမှာတော့အချိန်ကုန်မနေနဲ့မပြောင်းလဲတဲ့သူဘယ်တော့မှမပြောင်းလဲနဲ့အဲ့အဲ့အားလည်းပဲဆရုအားဖြင့်ပြောင်းလဲတဲ့သူတွေတတိထားမဲ့ကိစ္စမပြောင်းလဲတဲ့သူကိုသွားသွားပြောင်းလဲဖို့ကြိုးစားနေတာကိုလည်းမှားနေတယ်နော်မပြောင်းလဲခြင်းတဲ့သူကိုသွားသွားပြောင်းလဲခိုင်းခြင်းတာကိုလည်းမှားနေတယ်မလုပ်အောင်နော်သူ့အနေနဲ့သူ standing နဲ့တမားကိုနားလည်လဲသူ့အနေနဲ့သူ AC ထားခဲ့နော်အဲကိုမိသားစုထဲမှာပိုင်းလဲထားခဲ့ဆွဲခေါ်လို့မရအောင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ကုမ္ပဏီထဲမှာပိုင်းလဲထားခဲ့ရမဲ့သူတွေဆရုကျန်တာအဲ့လိုလိုလူမျိုးတွေနဲ့အပြောင်းလဲဘယ်တော့မှလုပ်လို့မရအောင်နောက်တစ်ခုကအလုပ်တွေနဲ့ပတ်သက်လာရင်သိတ်ကိုတင်ကျက်တဲ့စီကန်းကြီးတဲ့ပုံကိုကြီးတွေနဲ့အလုပ်လုပ်ရတယ်တခါတရံကြတယ်။အဲ့ဒါကို complaint attack လို့ခေါ်တယ်။နော်သိတ်စီကန်းကြီးတယ်။အမှန်ရင်သိတ်မခံဘူး။ပေတိုင်းကြီးနဲ့ suspicion မှတ်တဲ့အလုပ်လုပ်တတ်တဲ့သူတွေရှိတယ်။နော်ဆိုလိုချင်တာ။အဲအဲ့လိုလူမျိုးတွေနဲ့တွေ့ရင်တော့သူတို့ကိုဘာလို့ခေါ်လဲဆိုရင် seat tight ထဲမှာထည့်ရ။ seat tight ။ဒါကြောင့်အားလုံးကိုပြောချင်တာဆရာကလူဘက်ကိုကြည့်၍နှစ်ခုဖြစ်နိုင်တယ်။ I နဲ့ S နဲ့နော် influence type ဖြစ်တဲ့သူမျိုးတွေ standing တဲ့ type ဖြစ်တဲ့သူမျိုးတွေတွေ့ရလိမ့်မယ်။တိုးတော် D type ဘက်မှာတော့ခေါင်းဆောင်တွေခုနကဆရာပြောတဲ့ complaint ရဲ့ဖြစ်တဲ့ပုံကူတွေလည်းရှိပါတယ်။ဒါကြောင့်ကိုကဘယ်သူတွေနဲ့ဘယ်လိုအလုပ်လုပ်သွားမလဲဆိုတာကိုပဲဆရာအဖြစ်စဉ်းစား။အဲ့လိုသွားတဲ့အခါမှာခုနဆရာသင်နှစ်ခုလေးပဲမှားလိုက်မယ်။လူတစ်ယောက်ကိုကြည့်ရင်အလုပ်တွေအားဖြင့်လုပ်ကြတဲ့အခါမှာနော်ကိုကအဲ့ဒီလူအကြောင်းကိုအစာပိုင်းနဲ့ပြန်ချိန်လူတွေကိုအရင်ဆုံးနားလည်အောင်လုပ်။အဲ့ဒီလူနဲ့တဟစာတာဖြစ်မှာအဲ့ဒီလောက်ကအဆင်ပြေတယ်။တခါတရံကြရင်ကိုလှုပ်တာမှားတာမဟုတ်ဘူး။ဒါမှကိုယ့်ရဲ့လုံလေးလှုပ်ဟန်နဲ့သူနဲ့ကအလိုင်းရမဖြစ်တာ။နော်ကိုယ့်ရဲ့တိုက်နဲ့သူ့ရဲ့တိုက်ကမတူတာ။ကိုယ့်တိုက်ကအိုင်တိုက်သူ့တိုက်ကဒီတိုက်ဖြစ်နေ။အဲ့မှာသွားပြီးတော့မတူတော့။အဲ့တော့လူကသူနဲ့တူမှကြိုက်တယ်။အဲ့ဒါနေရမှာ။နော်ဒါလူတိုင်းသဘာဝပဲ။နော်အဖြူရောင်ကြိုက်တဲ့သူအဖြူရောင်ကြိုက်တယ်လို့သွားပြောသိတဲ့သဘောကြတာပဲ။အာကျွန်တော်တော့အဖြူဘယ်တော့မှမကြိုက်ဘူးကျွန်တော်က crazy အမဲဆိုရင်သွားပြီးအဲ့မှာစဆန့်ခြင်းပဲဖြစ်။
เนาะบามาหมดเลยไอ้ลูกเนี่ยก็อเมียไม่ดูเนี่ยแล้วก็อลุลุไม่ย่าดอกถ้าจังถ้าไหนได้เนี่ยเนาะอไลเต็งชีไลเต็งงาไลเต็งฟลาซีเววารีถ้ามายะอะลุดิปี้บ่เวอายุไซกวนะเสียบอกตึอะตันถั่วพบ่อายุไซยามเออะลุดิปี้เมียงกูซีวายคอมมูนิตี้โรงงานนี่แมเนเจอร์นี่หอบพี่เนาะอะลุดิอศีบีอองซะรุษิดีลูบาไฉ่ตะเลยเนาะเอดีลูเนี่ยงาบลูป้องลงยินดีลูเยไถกะบาไถเลยบาไฉ่ตะเลยเอ้าอูซะรุติอองอะลุลุจะมายามเอดาจังดีนี่အဲကိုယ့်ရဲ့အကြောင်းကိုနားလည်အောင်ကြိုးစားလာလေတပိုင်းဒါပေမဲ့တစ်ဖက်ကလည်းလူတွေကိုစီမံခန့်ခွဲဥဆောင်ရတဲ့ဘာသာရေးဖြစ်လာပြီးဖြစ်တဲ့အတွက်လူတွေရဲ့တိုက်ကိုသိအောင်စီမံခန့်ခွဲဖို့အရေးကြီးတယ်လို့ဆရာတို့အနေနဲ့ပြောချင်ပါတယ်ဟုတ်ပြီအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့လူတွေနဲ့ပတ်သက်ပြီးတော့သွားတဲ့အခါမှာစကားရအရေးကြီးတယ်နော်ဒါလေးနဲ့ပတ်သက်ပြီးစကားနဲ့ပတ်သက်ပြီးကောင်းကောင်းပြောတဲ့ leader ဖြစ်အောင်ပြောပြနော်ခေါင်းဆောင်တွေကိုကြည့်နော်တို့က good leader ဖြစ်တယ် good speaker စကားပြောသိကောင်းတယ်တတိထားကြည့်ခေါင်းဆောင်များကိုကြည့်နော်တကယ်ခေါင်းဆောင်ဆိုတာ good leader ဖြစ်တယ်လို့ good speaker စကားပြောသိကောင်းခေါင်းဆောင်နေဟုတ်ပြီခေါင်းဆောင်နေစကားဘယ်လိုပြောသလဲစကားပြောနေမှာနှစ်မျိုးပဲရှိတယ်နော်စကားပြောနေကနှစ်မျိုးပဲရှိတယ်ကိုကောင်းချောင်းပြောပြီးတပားသူမကောင်းချောင်းပြောတဲ့သူ ਨੇ နော်တပားသူကောင်းချောင်းပြောပြီးတော့ကိုမကောင်းချောင်းအဲနော်ပြောတဲ့သူကိုယ့်ရဲ့အားနည်းချက်ကိုထောက်ပြပြီလားတပားသူကောင်းဖို့အတွက်ပြောတဲ့သူတပားသူကောင်းအောင်ပြောတဲ့သူအဲ့လိုလူမျိုးတွေပဲလူတွေကပြောတာကိုလက်ခံဥပမာကိုယ်တော့ကောင်းချောင်းပြောပြီးတော့သူ့မကောင်းချောင်းပြောတဲ့သူမျိုးနဲ့ဘလောက်ကြီးစရုပ်အဖြစ်တော့တော့ဘယ်တော့မှအဆင်မပြေเนาะအဲ့တော့စကားပြောနေမှာစကားပြောနေနှစ်ခုပဲရှိတယ်လူတချို့ကပြောနေတာဘာကြောင့်လဲကိုယ်ကောင်းချောင်းကအဆုံးတမှာကိုယ်ကောင်းချောင်းဖြစ်သွားတယ်သိကြတယ်ဒါပေမဲ့သိကြတယ်အဲ့ဒီရဲ့စကလုံးတွေရဲ့စကားပြောနေရတဲ့ရည်ရွယ်ချက်ကတခုခုမကောင်းကြောင်းပြောနေတာအရာတခုခုကိုအပြစ်ဖြစ်နေကြောင်းပြောနေတာအဲ့လိုလူမျိုးတွေသည်ဘယ်တော့မှအမြဲတမ်းခေါင်းဆောင်လို့မရအောင်ဘယ်လောက်ကိုမှပြီးမြောက်အောင်မြင်နိုင်စွမ်းရှိအောင်လုပ်လို့မရဘူးတဲ့ဒါပေမဲ့စရုပ်အားဖြင့်ခေါင်းဆောင်တယောက်ဖြစ်လာပြီဆိုရင်ဟုတ်ပြီနော်ခေါင်းဆောင်တယောက်ဖြစ်လာပြီဆိုရင်ကိုယ်အားနည်းချက်ကိုလည်းဝေဖန်ထောက်ပြပြီးတော့မှတခြားသူတွေကောင်းဖို့အတွက်ကိုပဲသူတို့ကောင်းအောင်ပဲပြောနော်အဲ့ဒါစကားပြောကောင်းတဲ့သူတွေအကျင့်ကြည့်ဆရာတို့ကျနော်စကားပြောကောင်းအောင်လဲဆရာတို့အဖြစ်စဉ်းစားဦးဆရာတို့လည်းစာသင်နေတယ်နော်စာသင်တဲ့အခါမှာဒါယူသားပြောနော်ဆရာသင်ခြင်းတဲ့အပိုင်းတွေကိုအများဆုံးထည့်တယ်တိုးတော့အားလုံးကောင်းမှုပို့ပါနေရနော်အားလုံးမန်နေဂျာတွေဖြစ်ဖို့နော်မိသားစုတွေတိုးတက်ဖို့နော်ဘာကြောင့်လဲတပားသူဘက်ကိုကောင်းဆရာတို့ကျနေတဲ့ဘက်ကပြောတဲ့သူဒီကောင်းသောစကားပြောနေလို့ခေါ်တယ်အဲတော့ဒီနေ့ကစပြီးတော့စကားပြောကောင်းတဲ့သူဖြစ်ရှင်ရင်သူ့ကောင်းအောင်အမြဲတမ်းပြောပေးနိုင်ရတခါတည်းကကိုယ့်အပြစ်လေးတောင်မှပါကောင်းပါသွားအောင်ပါနော်ဆိုလိုချင်တာအဲ့ဒါမျိုးလေးပြောနိုင်တယ်ဆိုရင်တော့တိတ်စကားပြောကောင်းတဲ့သူလို့ခေါ်တယ်။နော်ဒါကြောင့်ဒီနေ့ကစပြီးတော့ကိုကောင်းတာလေးတွေတားနိုင်သမျှလျှော့နော်ဆရာဆရာမများမန်နေဂျာများနော်အဲ့ဒါလူကဝတိတော့ပါနေတာပေါ့ကိုကောင်းတာတော့လူတိုင်းကပြောချင်ကြတာနေရာမှာပဲဟုတ်လားအဲတော်တော်လည်းတားနိုင်သမျှသူကောင်းအောင်ပဲအမြဲတမ်းပို့ပြောကြအဲအဲ့ဒါမှစကားပြောကောင်းတဲ့သူဖြစ်မှာအရေးကြီးတာကိုလှုပ်ချင်တဲ့အလုပ်ပြီးသွားဖို့အရေးကြီးတယ်မလားနော်ဆိုလိုချင်တဲ့အဓိပ္ပာယ်ကအဲ့တော့ဘာပဲဖြစ်ကိုချောင်းကိုသိတယ်အဲအိမ်ပြန်ရောက်မှာကိုကိုအဲမင်းတို့ရောကွာငါအဲ့လိုပြောချင်တော့မဟုတ်ဘူးမှန်နဲ့ကြည့်ပြီးတော့ပြန်ပြောအဲ့တော့ကြမှာနော်မင်းတို့ရောငါအဲ့လိုပြောချင်တော့မဟုတ်ဘူးအဲရှင်ဦးကျမတို့ရောအဲ့လိုပေါ့ကိုကိုရောပြောချင်တော့မဟုတ်ကိုကိုအိမ်မှာပြန်ပြီးတော့ဖြေလို့ရဒါပေမဲ့လူတိုင်းကကြတော့ဆရုတတ်နိုင်မြတ်သူကောင်းကြောင်းပြောမှာကြိုက်တယ်ဒါကြောင့်အဲ့တော့စကားပြောရမှာဆရုအဖြစ်ကျွမ်းကျင်တဲ့အခါမှာလဲဒါကိုဆရုစမ်းတာဟုတ်ပြီအဲ့တော့စကားပြောနဲ့ပတ်သက်ပြီးတော့ဆရာဒီနေ့အားလုံးသုံးချက်ပြောပြနော်စကားပြောကောင်းခြင်းစကားပြောကောင်းတဲ့သူကနံပါတ်၁စကားကိုနော်သူ့ရဲ့အမှုရောအများဆုံးသုံးရဆုံးတဲ့သဘောကဒီသူ့ရဲ့ခန္ဓာကိုယ်လှုပ်ရှားမှုနော်အဲ့ဒါအများဆုံးသုံးရတယ်ပြီးတော့မှဒုတိယအများဆုံးသုံးရလားသူ့ရဲ့အသံနော်အသံကိုအများဆုံးဒုတိယအများဆုံးသုံးရအသံနေအသံထားအနှိပ်အမြင့်အဖြစ်အတော့တော့အဲ့ဒီရာဒီဒုတိယအများဆုံးသုံးရတယ်ပြီးတော့မှနောက်ဆုံးသူပြောခြင်းနဲ့စကားလုံးရွေးချယ်သုံးတာနောက်ဆုံးနဲ့ဟုတ်ပြီနော်အဲ့ဒါစကားပြောနည်းသုံးချက်တကယ်စကားပြောကောင်းခြင်းနဲ့သူဒီတက်ကအမှုရာကိုကြည့်လိုက်တာနဲ့ဒီလူကဖဘလောက်ထိဟုတ်ပြီနော်သူ့ရဲ့ဆရုဟန်ဘတ်အမှုရာကိုကြည့်လိုက်တာနဲ့အမှုရာဒီနံပါတ်1အရေးကြီးတယ်အမှုရာပြီးရင်နှစ်ကသူ့ရဲ့စကားရဲ့ထုတ်အတန်ပါဝါဩစာအဲ့တော့လေဆရုအားဖြင့်အရင်ကြီးကြည့်တယ်စကားပြောနားထောင်ဖို့အတွက်ကဒုတိယအများဆုံးပေါင်းတယ်ပြီးတော့မှနံပါတ်3ကစကလုံးကိုနောက်ဆုံးမှဒါနားထောင်ဟုတ်ပြီနော်မယုံရင်ပြောကြည့်ပေါ့အခုဆရာအခုစာသင်နေတဲ့ဟာကိုပြောကြည့်နော်
ဒီမှာဆရာသင်ခုစာသင်နေတယ်။စာသင်နေတော့ဒီလိုပေါ့အားလုံးမန်နေဂျာများမန်နေဂျာနဲ့လီဒါဆိုတာအရေးကြီးတယ်။အဲ့တော့မန်နေဂျာဖြစ်ဖို့ဆိုတာအားလုံးကဘယ်လိုဖြစ်ကုန်မလဲဆိုရင်သိကြတယ်15မိနစ်လောက်အဲ့လိုသာပြောနော်အားလုံးအကုန်အိတ်ငိုက်ပြီးတော့သိကြတယ်နောက်ကနေပြီးတော့အဲ့လိုဖြစ်ကုန်ကြနော်စကလုံးအားဖြင့်နော်ပြော့သွားတယ်အတန်နေအတန်ထားတယ်နော်ဆိုလိုချင်တာဟန်ပန်အမှုရာတွေမပါရင်ဘာမှမပြီးပါနော်တရားဒီနေ့ကစပြီးတော့ leader ဖြစ်ဖို့နဲ့ပတ်သက်ပြီးဆရာနေနေကတော့အားပေးချင်တာချင်းညနော်အိမ်မှာမှန်ကြီးရှိတယ်မလားအားလုံးဆရာဆရာမများနော်အိမ်မှာမှန်ရှိတယ်မလားမှန်နဲ့ကြည့်ပြီးတော့ချင်းဆရာပြောလိုက်သလိုကိုယ့်ရဲ့အဲဟန်ပန်အမှုရာနော်ဘလို့ပြောမယ်ဟုတ်ပြီနော်ဆိုရင်ကိုယ့်ရဲ့စကားလုံးအတုံးအဲဟိုပါပေါ့အတန်ဒီအတန်ထထုံးအဲ့ဒါတွေကစအရေးကြီးတယ်ပြီးတော့မှစကားလုံးလေးတွေလှလှပပရွေးချယ်ပြီးတော့ပြောကြတတ်ဖို့ဒါသည်စကားပြောကောင်းတဲ့သူတွေအလေးကျင့်လို့ခေါ်ပါတယ်နော်ဒါလေးနဲ့ပတ်သက်ပြီးတော့ဇင်အားနဲ့ဒါလေးဒါတွေ့တော့မှစကားပြောကောင်းအောင်လေဒါမှပဲအမဟုတ်ပြီအဲ့လိုပြောတဲ့ခါမှာသူကအလုတ်တွေနဲ့အများစုပေါ့နော်စတို့ဟိုခေါင်းဆောင်ဖြစ်လာပြီဆိုရင်ဒီစကားပါဝါကိုပဲအလုတ်ပါဝါကိုပဲစတို့အလိုက်တင်သွားဒါမန်နေဂျာရဲ့ leader scale ထဲမှာဒါပါဟုတ်ပြီသူမှာ short ပါပါခဏဆရာပြောတဲ့ပြောတဲ့ဆိုတဲ့ short ပါပါရှိရလောက်တဲ့ gain တဲ့ height ပါပါရှိရလူတွေနဲ့ပတ်သက်တဲ့ short ပါပါအဲလူတွေနဲ့ပတ်သက်တဲ့ကိစ္စမှာ short ပါပါအများဆုံးသုံးတယ်အခုခေတ်စကလုံးနဲ့ဆိုရင်တော့ democratic ခေါ်တာပေါ့နော် democratic power short power အဲလူတွေနဲ့ပတ်သက်ရင်နဲ့ short power ကိုပို့သုံးပါလေအလုံးနဲ့ပတ်သက်ရင် hard power ကိုပို့သုံးပါဒါ power နှစ်ခုမျိုးတိတ်ကောင်းတယ် soft power hard power ဆိုတော့ကဘာပေါ်မှာကြားဖို့လိုက်နော်အဲတိတ်တဲ့ဒါနာမည်ကြီးတယ် soft power တမား hard power တမားဆိုပြီးတော့တချို့လူမှလည်းဒီလိုပဲနှစ်မျိုးပဲရှိပါအဲ soft type ရှိတယ် hard type ရှိတယ်တချို့ကလူမှနှစ်မျိုးပဲရှိတယ်အဲ့တော့ soft power တွေကဘယ်မှာသုံးရမလဲဆိုရင်အလုံးနဲ့အဲလူနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာ corporate အလုံးများများပူးပေါင်းဆောင်ရွက်နိုင်ဖို့ soft power ကိုသုံးရလို့ပါအားလုံးပူးပေါင်းဆောင်ရွက်ပေးပါနော်ဝက်ကန်လောက်ပါတယ်အဲဥမာဆရာဘသူရဲ့နာမည်လေးတွေခေါ်ပြီးတော့ soft power corporate လောက်တာ bottom up အားလုံးကနေတက်လာအောင်လောက်တာလောက်ပါပူးပေါင်းပါဝင်ပေးပါဆောင်ရွက်ပါဘသူရဲ့ဘာလုပ်ပေးနိုင်လဲမမဆရာတို့ဘက်ကဘာလုပ်နိုင်မလဲဟုတ်ပြီအားလုံး manager ကြီးတွေဂျာကြီးတို့ဘာလုပ်ပေးနိုင်မလဲအဲ leader ဆိုရင် CEO ကြီးဘာလုပ်ပေးနိုင်မလဲ MD တို့ဘာလုပ်ပေးနိုင်မလဲစသဖြင့်ဒီလို corporate လောက်တယ် bottom to up အားလုံးဘက်ကပါဝင်အောင်လုပ်နိုင်ရင်သူက soft power သမားပြီးရင်သူရဲ့ person နဲ့မှလည်းဩဇာရှိနေဒီလိုလေးစားလို့နော်အဲ့ဒီလိုလေးစားရှိခင်လို့သူ့ရဲ့ personality ကလည်းသိကောင်းအဲ့တော့ soft power ကိုင်တဲ့သူတွေကကြတော့ personality ဩဇာရှိရ bottom to up ကိုများများအားပေးတယ် corporate ပူပေါင်းဆောင်ရွက်မှုနဲ့အင်အားကိုအများကြီးယူပြီးတော့အလုပ်လုပ်တယ်အလုပ်ကိုလူနဲ့ပြီးမြောက်အောင်လုပ်သွားတယ်သို့တော်တဲ့ hard power သမားတွေကကြတော့အလုပ်နဲ့တော့မင်းအောင်ဒီလူတွေခဏတာအလုပ်တွေကိုပဲဦးစားပေးမှာ common ဒီလုပ်တွေပဲလုပ်သူကအလုပ်ကိုပဲနော်ဘသူ့ကိုပို့ပြီးတော့ပြန်မှန်းစေခြင်းလို့ဆိုတာမဟုတ်တော့အလုတ်ကိုပဲပြီးအောင်ခေါမအမိန့်ကိုပေးတာဘယ်နေရာတွင်ဒီလုတ်တွေခမရတို့ပြီးအောင်လုတ်ပေး hard power သမားဒါအမိန့်ပဲဟုတ်ပြီနော်ဆိုလို့ချင်တာဒါယုံနဲ့အမိန့်စာပဲအဲ hard power နဲ့တော့အလုတ်တွေပြီးမြောက်ဖို့ပဲ target ထားရင် hard power သမားပြီးရင် top down အပေါ်စီးဆန်တယ်ဟုတ်ပြီနော်ဆိုလို့ချင်တာဘာမှပြန်မမေးဘူးအဲ့တိုင်းလေးလုတ်လိုက်ပါ top down လုတ်လိုက်တယ်ဆိုလို့ချင်တဲ့လေးပဲနော်အဲ့ဒီကလာမှာအဆင်ပြေဖို့ပဲဝန်ထမ်းဘယ်နေရာကိုဖြုတ်လိုက်ဟဲ့ဘာမှအောက်ကအတန်အောင်နားမထောင်တော့ဘူးဖြုတ်ဆိုလိုချင်တာ top down ဆိုလိုချင်တာအဲ့တော့ hard power သမားတွေဒီ top down ဆန်တယ် common အမိန့် power ကိုပို့သုံးတယ် position ယာတို့ကိုဂိုင်းထားတယ်ငါ manager ပဲငါတို့က leader ပဲဆိုလိုချင်တာအဲ့ဒါ person နဲ့အဲမဟုတ်ဘဲနဲ့ position ကိုဂိုင်းနေ top down နဲ့သွားမယ် common သွားရင် hard power ပြင်းတယ်အလုပ်ကိုပဲအကြည့်တယ်လူသားမဆန်ဟုတ်ပြီနော်အဲ့တော့ဒီနေ့နှစ်ခုကိုအလိုက်တဲ့ရံဖန်ရံကမှာသုံးဖို့လဲအပိတ်ဆော့ရီပဲနဲ့မသွားလို့မရအောင်နော်ဆော့ရီပဲသွားလို့မရအောင်ဟတ်ကြီးပဲနဲ့လည်းသွားလို့မရအောင်ဒါဆိုရင်ဆရာဆော့သမားကောင်းမလားဆိုရင်ကောင်းတယ်တော်တော်ဆော့ရီပဲဆိုရင်ရှုံးတယ်စကလုံးနဲ့မှတ်ပျော်လွန်းရင်ရှုံးတယ်မာလွန်းရင်မုန်းတယ်တိတ်ကောင်းတယ်နော်ပျော်လွန်းရင်ရှုံးတယ်မာလွန်းရင်မုန်းတယ်မိသားစုမှာပျော့ပျော့ညံ့ညံ့နဲ့ပျော့ပျော့လေးသွားစီမံကြည့်အဲ့ဒီမိသားစုရှုံးလာလေမိသားစုမှာမာမာထန်ထန်လုပ်ကြည့်မိသားစုချင်းချင်းမုန်းကြလိမ့်နော်မိသားစုမှာမာလုံးရင်မုန်းနဲ့ချော်လုံးရင်ရှုံးနဲ့ဟုတ်ပြီနော်ဆိုလိုချင်တဲ့ကြောင့်မချော်မတင်းဒါမှပဲဆိုလိုအားလုံးအောင်မြင်တယ်ဖြစ်နိုင်ရင်စောင်းကျိုးပေါ်မှာ management လုပ်ပါခေါင်းဆောင်တို့မြည်သည်မချော်မတင်းစောင်းကျိုးညင်ချော်လို့လည်းမရမာလုံးရင်လည်းမရဘယ်အချိန်မှာချော်ရမလဲဘယ်အချိန်မှာမာမလဲခေါင်းဆောင်တွေဒါဆရာတင်ပေးဆရာမလိုပါဘူး manager များ leader များအလိုက်တင်သိရဘယ်ချိန်မှာငါတို့တော့ခက်ပြျော့ပြော့လေးနဲ့အလုပ်လုပ်နိုင်ရမယ်
ဘယ်အချိန်မှာတော့ငါတို့ခက်မာမာနဲ့ဟက်ပါဝါသုံးပြီးတော့အလုပ်တွေပြီးအောင်ဆန်းတာဘယ်အချိန်မှာတော့လူတွေနဲ့ပတ်သက်တဲ့ကိစ္စမှာ soft power လေးနဲ့ငါတို့အဲပြီးမြောက်အောင်ဥဆောင်သွားမယ်စသည်ဖြင့် manager တွေ leader တွေဆိုရင်ဆိုလိုဒီနှစ်ခုကို power ကိုအလိုင်းရန်ကစားတဲ့ဒါကြောင့်ချော်လွှင့်ရင်ရှုံးတတ်ပါတယ်မလွှင့်ရင်လည်းပဲမုန်းတတ်ပါနော်အဲဆရာတို့ဒီစကလုံးနေရလေဟိုဆရာတို့ဒီ management မှာတော်တော်လေးတွေ့ရနော်တွေ့ရတော့ management နဲ့ပတ်သက်ပြီးတော့ဟို company တွေမှာလည်းအကြံပေးရင်ဒါတွေဟိုလက်တွေ့လေ့လာပြစ်တာနော်လက်တွေ့လေ့လာပြစ်တဲ့ကိုကိုတိုင်းနဲ့ဒီမှာဆရာတို့အဖြစ်အလုပ်တွေလုပ်ကြည့်တဲ့ခါကျတော့ဒါတွေအနှစ်သာရောဒါကြောင့်ဆရာကတော့ပြောတယ်အခြေပိုင်းမှာပြောသလိုပဲဒီရင်ထဲကိုရောက်အောင်သင်ထားပင်ဟန်းအတွေ့အကြုံမှာဖြစ်အောင်လုပ်ကြည့်အဲ့လာမှာပိုကောင်းခေါင်းထဲကိုတော့ဆရာအဖြစ်ရောက်မယ်ရင်ထဲကိုလည်းထက်ထင်အောင်ပြီးရင်လည်းဟန်းလက်ထဲမှာလည်းပဲအတွေ့အကြုံရအောင်လုပ်ကြည့်အဲ့ဒါမှာအဲ့ဒီပါဝါရဲ့သဘောတွေပိုနားလဲဟောဆရာအနေနဲ့ကတော့အားလုံးကိုအားပေးချင်တာအလုပ်လုပ်သွားကြဖို့ပဲအားပေးချင်နော်ဘဝကြီးမှာလေဟိုအားလုံးပေါ့နော်ဆရာဒီထက်အဲဘဝမှာကောင်းဖို့အတွက်ဆိုရင်လေအဲဆရာတတိယတုံးလေးပါနည်းနည်းလေးအဖြေလေးပေးချင်နော်ဘဝမှာဘသူ့မှာအမကုနဲ့နော်ဆရာဘသူ့မှာအမကုနဲ့နော်ကို့မှာအားကိုရနှစ်ခုရှိတယ်နံပါတ်1ကကိုယ့်ရဲ့အတိနော်ဆရာနေဟိုနောက်မှာကတ်ထားတယ်အမြဲတမ်းဟိုဟာဒါလေးကိုတတိယရင်ကိုကြည့်တယ်ခံယူထားတဲ့အရာကိုယ့်ရဲ့အတိကကို့ဥဆောင်ပြီးတော့ဖြည့်ရှင်းပေးသွားတယ်အတိတစ်ချက်ပြောင်းရင်ကိုအရင်ကပြောင်းနေသွားတယ်ပတ်စံရှိတာမရှိတာမပူနဲ့အတိတစ်ချက်ပြောင်းရင်ကိုပတ်စံခဏလေးမှတနည်းနည်းနဲ့တွေ့ပတ်စံအများကြီးရှိသွားတယ်အတိတစ်ချက်နော်ဆရာလည်းလက်တော်လေးတစ်လုံးရောင်းအလုပ်လုပ်လိုက်တယ်တိန့်တရားနေစားတယ်ပတ်စံမရှိပါဘူးတိန့်တရားတော့သူများရှိရရှင်ရလေးခေါ်ပြီးတော့လုပ်ဒါမဲ့အဲ့အတိတစ်ချက်ကဆရာ၃နှစ်နဲ့တွေ့မှာဆရာလိုချင်တဲ့ပမာဏ level ကြီးတခုအများကြီးပြောင်းနေသွားအဲ့တော့အတိတစ်ချက်ကအရင်ပြောင်းနေအတိဟုတ်ပြီအတိတော့ရပြီဆိုရင်နဲ့အလုတ်ကရေးကြည့်တယ်အလုတ်ကရေးကြည့်အလုတ်လုံးမှလက်တွေပြောင်းနေတယ်နော်အလုတ်လုံးမှလက်တွေပြောင်းနေမယ်ဒါကြောင့်အတိကအမှန်တရားကိုတော့ဖြစ်စေတယ်အလုတ်ကကြတော့အမှန်တကယ်ကိုဖြစ်စေတယ်နှစ်ခုအဲ့ဒါကိုပဲအားကိုးအောင်အမှန်တရားနဲ့အမှန်တကယ်ဖြစ်ရတချို့အမှန်တရားအခုဆရာပြောတဲ့ leader and manager အမှန်တရားတော့သိသွားဒါပေမဲ့အမှန်တကယ်ဖြစ်အောင်ကြတော့အလုတ်လုံးမှရဟုတ်ပြီနော်ဒါကြောင့်အတိကအမှန်တရားကိုဖြစ်စေပြီးအလုတ်ကအမှန်တကယ်ကိုဖြစ်စေအမှန်တရားတွေအမှန်တကယ်ဖြစ်ရင်အတိအတိုင်းအလုပ်လုပ်မှရ။အဲအဲ့ဒါလေးကိုခံယူပြီးတော့ကြိုးစားရင်ကို့အတိနဲ့ကို့အလုပ်ကိုပဲအားကို။ကျန်တဲ့ဘသူ့မှအားကိုစရာမလိုဘူး။နော်ဆရာတို့ဘသူ့မှအားကိုတာတော့ဆရာတော့မကြိုက်။နော်လူတိုင်းလူတိုင်းမန်နေဂျာကြီးများလီဒါကြီးများမိသားစုလည်းအားမကိုပါနဲ့။နော်ဘယ်သူ့မှလည်းအားမကိုပါနဲ့။ကို့ရဲ့အတိကိုအားကိုပါ။ခိုင်ခိုင်မာမာကို့အတိကိုအားကိုထား။ကို့အလုပ်တွေအများကြီးလုပ်လို့ရတာပဲ။လူပေါင်းများစွာနဲ့ဥဆောင်ပြီးတော့လုပ်လို့ရတာ။အခုဆရာသင်တင်လိုက်တဲ့အပိုင်းတွေကိုဒီနေ့ကနေစပြီးတော့လူပေါင်းများစွာနဲ့ပူပေါင်းဆောင်ရွက်ကြည့်တနင်္ဂနွေလုံးအများကြီးရောက်ရှိအောင်ဥဆောင်သွားနိုင်လိမ့်မယ်။ဒါကြောင့်ဒီနေ့ကိုယ့်ရဲ့အသည့်နဲ့ကိုယ့်ရဲ့အလုပ်ကိုပဲအားကိုးရင်အလုပ်ပေါင်းများစွာကိုလုပ်နိုင်တယ်။ဒါတည်းကတော့ဆရာတတိယတော့မှမေ့သွားမှာဆိုတော့เนาะဒါလေးနဲ့ဟုတ်ပြီ။အဲ့လိုသွားတဲ့အခါမှာဟုတ်ပြီ။အလုပ်တွေနဲ့ပတ်သက်ပြီးတော့ဆရာအဖြစ်စဉ်းစားပြီးတော့ဥဆောင်ကြတဲ့အခါမှာဟုတ်ပြီ။လူတိုင်းလူတိုင်းမှာအခုဒီကာလမှာပေါ့နော်။ဟိုခေါင်းဆောင်ဆိုတာဘာလုပ်လဲလို့ပြောရင်စကလုံးနဲ့လှုပ်မှတ်။ခေါင်းချောင်မလားခေါင်းဆောင်မလား။เนาะခေါင်းဆောင်လေးအရင်စမှတ်ပေးပါ။အဘွားဒါလို့ခေါ်တယ်ခေါင်းဆောင်မလားစောပါခေါင်းဆောင်မလားနော်ခေါင်းဆောင်လားခေါင်းဆောင်လားကိုကိုကိုအမြဲတမ်းမေးကိုမေးကြည့်ရမယ်ဟုတ်ပြီပြဿနာတစုံပေါ်လာရင်အကိုကိုဆောင်းမွေးစစ်တယ်လို့သတ်မှတ်တယ်လီဒါရဲ့နော်အိမ်ဆန်းဆိုတာ problem ပဲလီဒါဘလောက်ဖြစ်တယ်လဲဟိုနော် problem နဲ့ပဲတိုင်းတယ် problem ကိုကြောက်ရင်ဘယ်တော့မှလီဒါလုပ်လို့မရခေါင်းဆောင်တို့ရဲ့နော်ဟိုအတန်းပေါ့နော်အတန်းတက်ကိုဘာနဲ့တိုင်းလဲဆိုရင်မိကုန်းပုတ်စာက problem ပဲဒီ problem ကိုဖြေနိုင်ရင်သူ့အတန်းတက်တက်ပေးမယ်ဆယ်တန်းစာမေးမယ်ဖြေနိုင်ရင်သူ့ကိုတက်ကတူတက်ခွင့်ပေးလိုက်တက်ကတူစာကိုဖြေနိုင်ပြီဆိုရင်သူ့ကိုဖွဲ့ရအောင် master level ရအောင်နော်ဒေါက်တာဖွဲ့ရအောင်သူ့ကိုပေးလိုက်ဘာနဲ့တိုင်းလဲဆိုရင် problem နဲ့စစ်တယ်အဲ့တော့ဘဝကြီးကလည်းဒီလိုပဲနော်လူတိုင်းကလည်းဆရုပ်ဒီလိုအဖြစ်စဉ်းစားဟုတ်ပြီအဲ့တော့စဉ်းစားကြည့်လေမြန်မာနိုင်ငံမှာသူ့ကျုံဘဝရောက်တဲ့အချိန်မှာကြီးမားတဲ့ program ကြီးပဲအဲ့ဒီ program ကိုဘယ်သူကရှင်းတယ်ဘုကြောင့်ဆန့်ရှင်းဒါစော်ပါပဲသူကဖြည့်ရှင်းတယ်ကဘာပေါ်မှာတရားဝါတွေကုလို့ဖြစ်နေတယ် owner သိပြီးဖြစ်တယ်အဲ့ဒီ program မြတ်ဗုဒ္ဓရှင်းတယ်ကြီးမားတဲ့ program တွေကိုရှင်းခေါင်းဆောင်ဖြစ်တယ်ညောင်ဒီနေ့ဆရာတို့အနေနဲ့အားလုံးကိုပြောချင်တာအားလုံးပြဿနာဖြစ်လာရင်ခေါင်းမဆောင်အောင်အဲ့ဒီအရာကိုရှင်းနိုင်တဲ့သူကအဲ့ဒါကို့အတွက်ကလုံးဝနောက်ထပ်လှေကတိတစ်ခုပဲနော်မိသားစုမှာပြဿနာဖြစ်လာရင်ဖြည့်ရှင်းကြည့်ကိုခေါင်းဆောင်ဖြစ်ပြီပဲဒါကြောင့်ခေါင်းဆောင်တွေကတဲ့ပြဿနာဖြစ်လာရင်ဘသူကြောင့်ဘဲဝါကြောင့်အပွိုက်တာခေါင်းဆောင်เนาะလုတ်တော်လုတ်နေတယ်ဒါမဲ့ခဏဆရုပ်ပြောနေအားဒါဘသူနဲ့ဆိုင်နေဟုတ်ပြီเนาะဒါဘသူလုတ်လိမ့်မယ်ငါတို့နဲ့တော့မဆိုင်ဘူးအဲ့ဒါဘသူကိစ္စ
အပေါ် hydride လောက်ရင်ခေါင်းဆောင်ကြတော့ရှင်းတာ problem solve လောက်တာပတ်စံမရှိဘူးရှင်းအောင်ဘယ်လိုလုပ်မလဲသူကရှင်းတယ်ဟုတ်ပြီနော်နေနေတယ်မြင်မအောင်ကဲငါတို့ဘယ်လိုလုပ်ကြမလဲရှင်းတယ်ကုမ္ပဏီကြနေတယ်တက်အောင်ဘယ်လိုလုပ်မလဲရှင်းတယ်ဝယ်မဲ့သူမရှိဘူးဝယ်မဲ့သူရှိအောင်ဘယ်လိုလုပ်မလဲရှင်းတယ်တော့ပြဿနာကိုရှင်းနိုင်တဲ့သူဆိုလိုချင်တာပြဿနာကိုရှင်းနိုင်တဲ့သူပဲ level 1ဆုံးမှာနေရအဲ့တော့level 1ကနေ level 10ကိုရောက်ချင်ရင်ခေါင်းဆောင်ခေါင်းကိုစလိုအားဖြင့် ဖြည့်ရှင်းပြီးတော့ပြဿနာကိုဖြည့်ရှင်းရွေးတာရှောင်းနေရအဲ့ဒီထက်ဖြည့်မရှိဘူးเนาะအဲကြောင့်ဒီနေ့ဆရာတို့မန်နေဂျာတူလီဒါခေါင်းစဉ်အတိုင်းပဲအားလုံးစီမံခန့်ခွဲနေတဲ့ဖြစ်ပျက်နေတဲ့ဘဝအရှင်နေတွေမိသားစုအရှင်နေတွေစီးပွားရေးအရှင်နေတွေအားလုံးကိုဖြည့်ရှင်းကြရအောင်အားပေးချင်တာတော့เนาะ program server ပုံစံနဲ့ဖြည့်ရှင်းနိုင်မှလီဒါတူလီဒါအဆင့်ကိုဆရာတို့အားဖြင့်အားလုံးတက်လှမ်းနိုင်မယ်လို့ဆရာစင်နေနဲ့လေးစားစွာအားလုံးကိုတအားပေးတယ်เนาะတအားဒီနေ့ကစပြီးတော့ ပြဿနာကိုဖြေရှင်းဖို့နဲ့ပတ်သက်ပြီးတော့ပဲအားပေးတယ်เนาะတအားဒီနေ့အားလုံးပေါ့เนาะမိကြည့်အောင်မယ်ဒါနဲ့ပတ်သက်ပြီးတော့လည်းအားလုံးအခုဒီကာလနဲ့ပတ်သက်ပြီးတော့ပေါ့เนาะပြဿနာလေးပါလေးအဲပြဿနာလေးပါလေးပေါ့မရှိတဲ့သူဘာများရှိမလားကျေးဇူးရယ်လက်လေးပါလေးထောင်ခြင်းပြဿနာလေးပါလေးမရှိဘူးဆိုတဲ့သူရှိလားပြဿနာလေးပါလေးများမရှိဘူးဆိုတဲ့သူเนาะပြဿနာလေးပါလေးကဲပြဿနာရှိတဲ့သူဘယ်နှယော
အပေါ်ရတယ်ရှင်းကြနော်ပြဿနာအမလေးပြဿနာရှင်းဂုံယူလိုက်ဘာကြောင့်လဲဆိုရင်အဲ့ဒါခေါင်းဆောင်ပဲနော်ခေါင်းဆောင်ဆိုတာပြဿနာကိုရှင်းနိုင်သမျှရှင်းတာဖြစ်နိုင်ရင်တန်နိုင်လို့ပြဿနာသွားပြီးတော့ခေါင်းနာဆောင်လိုက်အဲ့ဒါဆိုရင်တေးကြတဲ့ဧကန်မှုကြနိုင်ငံခေါင်းဆောင်ဖြစ်ပြီနော်ဆရာလည်းညွှန်လင့်နေဒါနဲ့ပတ်သက်ပြီး motivation ပေးဦးမယ်2040မှာဗုဒ္ဓဟူစာပေါ်မယ်ပြောတယ်နော်အဲ့တော့အဲ့တစ်ခေတ်ကိုတော့ဆောင်သိမလို့တော့2040မှာဗုဒ္ဓဟူစာပေါ်မယ်ခက်ကောင်းမယ်နော်ဒီထက်အများကြီးပြုပြင်ပြောင်းလဲမှုတွေနော်အများကြီးဖြစ်လာလိမ့်မယ်ဆရာယုံကြည်တာတော့ဟုတ်ပြီအဲ့တော့ကြာရင်လည်းအများကြီးဖြစ်သွားတယ်အဲ့တော့ရှင်းနိုင်သမျှရှင်းအလုပ်တွေအများကြီးอ่ะအောင်မြင်ပါတယ်ဒါကြောင့်ဒီနေ့အားလုံးကဘယ်လောက်ရှုပ်နေသလဲမစဉ်းစားဘဲနဲ့ရှင်းနိုင်အောင်ရှင်းကြဒါနဲ့ပတ်သက်ပြီးတော့ဆရာအားလုံးကိုအဖြေလေးတစ်ခုပေးမယ်နော်ဟိုစရုပ်ပြဿနာတွေဖြေရှင်းကြရမှာဟုတ်ပြီနော်ပြဿနာတွေဖြေရှင်းကြရမှာနော်ဒါနဲ့ပတ်သက်ပြီးတော့စရုပ်ဒီခေါင်းဆောင်တယောက်အနေနဲ့อ่ะ तू อ่ะစွန့်ရင်နှစ်ခုတက်နော်စွန့်ရင်နှစ်ခုတက်ရမယ်လိုက်ပြီးတော့မှတ်ပါစွန့်ရင်နှစ်ခုတက်ခေါင်းဆောင်တယောက်အနေနဲ့စွန့်ရင်နှစ်မျိုးတက်တော့ဘာစွန့်ရင်လဲလို့ပြောရင်ဒီစရုပ်နိုင်ငံခြားမှာဆိုရင်တော့ C နှလုံးပေါ့ C ပေါ့เนาะ C C နှလုံးနဲ့စရုပ်အဖြစ်စမ်းတာတော့ပထမဆောင်ဝိုင်း C ကเนาะဒီ inter cycle ပေါ့เนาะ inter cycle ကိုနားလည်ပြီးတော့တော့ quotient scale quotient scale เนาะ quotient scale ကျွမ်းကျင်ရမယ်တော့ကြာတော့ဘာလဲဆိုလို့ချင်း inter ဒီ inside ကနေ out ထွက်လာမယ် inside out ပေါ့เนาะ inside out မဟာဗျူဟာကိုသုံးပြီးတော့ဒီဖြည့်ရှင်းနိုင်တဲ့ quotient scale ကျွမ်းကျင်တဲ့ခေါင်းဆောင်ဟုတ်ပြီနောက်တစ်ခုကကြတော့ outside in outside in တော့ကြ consulting scale တော့အကြံပြုလမ်းညွှန်ဥဆောင်နိုင်တဲ့ဆွမ်းရည်အဲ့ဒါကိုကြတော့ outside in ဆွမ်းရည်လို့ခေါ်တယ်သူ့မှာအကြံဉာဏ်ရှိတယ်သူ့မှာအဖြေရှိတယ်အဲ့ဒါကိုကျွန်တော်တို့ဘယ်လိုလုပ်ကြရင်ဒီရည်မှန်းချက်ကိုအောင်မြင်မယ်အဲ့ဒါကိုကြတော့သူကကြတော့ consulting scale outside in ဆွမ်းရည်ကျွမ်းကျင်ဒီဘက်က coaching skill ကျွမ်းကျင်တဲ့ leader ကကြတော့စရုပ်အဖြစ် inside out လူတွေရဲ့ခုနကစရုပ်ပြောနေစွန့်ရည်တွေထွက်လာလှုပ်ဆောင်မှုတွေထွက်လာအားပေးဥဆောင်တာတောင်းအားပေးဥဆောင်တာအဲ့ဒီစွန့်ရည်ရှိတယ်ဒါကြောင့်စရုပ်ကဘာမှမ leader တယောက်အနေနဲ့သူ့စီကိုကိုင်ရနော်ဒါ to see leadership ပေါ့အဲစီနှလုံးနဲ့စရုပ်ကိုင်ပြီးတော့ခေါင်းဆောင်ရင်လည်းရဒါကြောင့်တချို့ကိစ္စတွေမှာဝန်ထမ်းငယ်တွေရှိလိမ့်မယ် inside out အငယ်တွေထွက်လာအောင် inside out လုပ်ပေးပါကိုရှင်းလုပ်ပေးပါဟုတ်ပြီနော်ကိုရှင်းလုပ်နိကတ်လုပ်ကဲဘာတွေလိုအပ်တယ်လဲမေးခွန်းများမေးတော့ဟုတ်ပြီနော်တော့မေးခွန်းများမေးရင်တို့အဖြေကအော်တိုမက်တစ်ကိုထွက်လာမေးခွန်းမေးကြည့်ဟုတ်ပြီနော်ဆိုလို့ကျင်တာနော်မေးခွန်းမေးကြည့်အဲကိုရှင်းစကီများများသုံးကြည့် inside out ဖြစ်လာလူတွေကပို့ပြီးတော့မှဆိုတော့အဖြစ်စွန့်ရည်တက်လာအဲ့ဒီလိုမျိုးလဲခေါင်းဆောင်ကကျင့်တဲ့တခါတရံကျတော့ကို့မှာအဖြေက ready ရှိပြီးသားကဲဘာလုပ်လမ်းညွှန်ပြီးတော့ကိုကလည်းဘာလုပ် outside in နော်ကိုယ့်ရဲ့အဖြေကိုလုပ်ငန်းတွေကိုထည့်ပေးတဲ့ပုံကူမျိုးလဲခေါင်းဆောင်မျိုးလဲဖြစ်ရဒီလိုမျိုးအရေးရှင်နှစ်ရက်ရှိရင်လုပ်ငန်းမှာအောင်မြင်တယ်မိသားစုမှာလည်းအောင်မြင်တယ်ဖြစ်စေချင်တာတော့မိသားစုအဲ့ရနဲ့စစေချင်မိသားစုကိုမေးကြည့်ရမိသားစုဘာအဆင်မပြေလဲမိဘာတွေဘာအဆင်မပြေလဲဘာတဝက်တယ်ကိုချင်းလုပ်ကြည့် inside out ထောက်အောင်လုပ်ကြည့်ဘာလုပ်နိုင်မလဲမိသားစုဝင်အငယ်လေးရှိမယ်အလုပ်မရှိ gain မရှိဆိုရင်ဘာလုပ်လို့ရမေးကြည့်ရမယ်ဘာလုပ်ရှင်လဲဒါနဲ့ပတ်သက်ပြီးတော့မှလမ်းညွန်ပေးရကိုကနေမှတစ်ဆင့်ဥဆောင်ဥရွံ့နဲ့အဲ့တော့နှစ်ခုလုံး inside out go outside in အဲ့ဒီလိုလုပ်နိုင်အဖွဲ့အစည်းတိုင်းမှာတိုးတက်ကုမ္ပဏီတိုင်းမှာအေကံမှုရှာတိုးတက်
မိသားစုဝင်တိုင်းဧကမုတ်ရှာတုတ်တက်တယ်နော်တရားဒီနေ့ဒါလေးကိုဆလိုအဖြစ်စွန့်ရင်နှစ်ရက်လို့သုံးတယ်ခေါင်းဆောင်မှာအဲ့စွန့်ရင်နှစ်ရက်ကျွမ်းတယ်နော်တရားဒီနေ့အားလုံးဒါလေးလဲဆရာတတိယတုံးနဲ့အားလုံးကိုအားပေးခြင်းမှာအဲ့လိုသွားဖို့အတွက်ဟုတ်ပြီပြဿနာနဲ့ပတ်သက်ပြီးတော့စဉ်းစားကြတဲ့အခါဒီ problem solving လုပ်ရင်ဒီအဲ့နိုင်ငံခြားမှာပေါ့နော်ဆလိုဒါတော့ဆလိုနိုင်ငံခြားမှာတင်တဲ့ China တို့ဘာလို့မှာတင်တယ်ဆရာ Thai မှာ leadership နဲ့ပတ်သက်ပြီးတော့၄ရက်တင်တဲ့သွားတက်ဖို့တော့အဲ့ဒီ TOD တွေဘာလဲဆိုသိကောင်းတာ secret data in ဆိုတဲ့ TOD သိကြိုက်တယ်နော်secret data e ဆိုတာ cost เนาะ greater than effect cost အကြောင်းတရားတွေအကျိုးတရားထက်အများတိုင်းများနေမှာအောင်မြင်တယ်အကြောင်းတရားဘက်ကအကျိုးတရားအကျိုးတရားထက်အကြောင်းတရားဘက်ကများအများတိုင်းကျူးစာเนาะအဲ့ဒါဆိုရင်ပြဿနာတိုင်းဖြေလဲတယ်အခုလူတွေဖြစ်ပြက်နေတဲ့เนาะပြဿနာပေါ့မိသားစုတွေဆရာအဆင်မပြေဘူးကျွန်တော်တို့ကုမ္ပဏီတွေအဆင်မပြေဘူးအဆင်မပြေတာဆိုတာအရှိနေအဲ့တော့အဆင်ပြေတဲ့အကြောင်းဘာဆက်လုပ်မလဲအရေးကြီးတယ်အဆင်ပြေတဲ့အကြောင်းဘာလို့မလဲနော်ဝင်ငွေမကောင်းဘူးတဲ့ဒါဆိုရင်ဝင်ငွေကောင်းအောင်ဘာလုပ်မလဲနော်ဒါကိုစရုပ်စမ်းသပ်ရမယ်ဖြစ်ပြနေတဲ့အခြေအနေကအရေးမကြီးဘူးဖြစ်ပေါ်နေတဲ့အကျိုးရလဒ်ကအရေးမကြီးဘူးအကျိုးတရားတွေအရေးမကြီးဘူးအကြောင်းတရားအသက်ဘာဆက်လုပ်ရမလဲစမ်းသပ်စရုပ်ကျန်တာအကြောင်းတရားအသက်ဆက်လုပ်မှရတယ်ယောက်အကျိုးတရားထက်အကြောင်းတရားဘက်ကအများတိုင်းများမှရနော်ခီးရောက်တယ်ဆိုတာအကျိုးတရားနော်လမ်းလျှောက်နေတာအကြောင်းတရားအကြောင်းတရားများရင်အကျိုးတရားရမှာပဲနော်ခยีရောက်လို့ခยีမလျှောက်နဲ့ဘယ်တော့မှမရဘူးခยีလျှောက်မှခยีရောက်မှာရလို့မလုံးနဲ့ဘယ်တော့မှရမှာမဟုတ်လုံးမှရလုံးတဲ့ဘက်ကများနော်ဆရာတော်အဲ့လိုပဲအမြဲတမ်းကိုလူတိုင်းကိုအားပေးတယ်ဆိုလိုချင်တာပြောမှပြီးမှမဟုတ်နော်ဆိုလိုချင်တာအပြောနဲ့လုံးလို့မရအောင်အလုံးနဲ့ပြောပြမှာပဲရအဲလူတချို့ကအပြောနဲ့လုံးပြချင်တာမရအောင်အလုံးနဲ့ပြောပြမှာအဲ့တော့ရမှာမလုံးနဲ့လုံးမှရမယ်ရောက်မှမချောင်းနဲ့ရှောက်မှရောက်မယ်။ဒါကြောင့်အမြဲတမ်းဘယ်ဘက်ကများမလဲဆိုရင် cost ဘက်ကများနေရ။အဲ့တော့ဒါဒီလည်းပြဿနာနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းဖို့လို့ဆရာအနေနဲ့အဲဒါလေးလည်းဆိုလို့လေးစားဆိုအားပေးခြင်းနဲ့အခုခေတ်ကအဲအများစုပေါ့နော်မိသားစုတွေတချို့အဆင်မပြေကုမ္ပဏီတွေအဆင်မပြေဘူးအဆင်မပြေတာကြီးအကျိုးတရားကြီးကိုထိုင် on ကြီးနေလို့တော့မရတော့ကိုဘာအကြောင်းတရားအသစ်တွေလောက်ကြမလဲဒါကိုဆရာတို့စမ်းတော့နော်ဆရာကတော့အားပေးခြင်းတော့ရေးစမ်းလေးစမ်းပူလှော်ရမယ်အချိန်လို့မြင်တယ်။အရင်တော့ကတော့မှလေလေးပုံမှန်လေးနဲ့ဖြည်းဖြည်းလှော်နေတာတော့မှမတက်ရင်အခုကလေမုန်တိုင်းတိုက်နေတဲ့အချိန်ပိုလှော်မှရပိုကြက်ခိုင်မှရပိုအလုံးလုံးမှရမိသားစုတွေရောကုမ္ပဏီတွေရောနော်ဒါအကုန်လုံးကအလုံးလုံးရင်တော့မရနော်ဒါတရားအလုံးလုံးကြမှာတရား cost ဘက်ကိုများများဆရာတို့အားလုံးစူးစမ်းကြည့်ကြဟုတ်ပြီအဲ့တော့ပြဿနာကိုဖြေရှင်းတဲ့အခါမှာအစုံမင်းလေးတစ်ခုရှိတယ်နော်ဒါလေးကိုဆရာကလေးစားဆိုတာခေါင်းဆောင်များအတွက်အကြံပေးခြင်း။ဘာကြောင့်လဲဆိုတော့ manager တယောက်ဖြစ်လာပြီ leader တယောက်ဖြစ်လာပြီဆိုဒီပြဿနာနဲ့နှပန်းလုံးနေရနော်ပြဿနာဖြစ်လာအစုံမင်းလေးမှတ်လို့ရတယ်နော်ဆရာသမားတွေအားလုံးမန်နေဂျာကြီးများလီဒါကြီးများပြဿနာဖြစ်လာအကြောင်းရင်းရှာပြေလည်ဖြေရှင်းအကျိုးဖြေရှင်းပြဿနာဖြစ်လာအကြောင်းရင်းရှာပြေလည်ဖြေရှင်းမှအကျိုးဖြေရှင်းရပြဿနာဖြစ်လာအကြောင်းရင်းရှာပြေလည်ဖြေရှင်းအကျိုးဖြေရှင်းဟုတ်ပြီဆိုလို့ကျန်တာပြဿနာဖြစ်လာရင် program ဖြစ်ရင် cost အကြောင်းရင်းကိုရှာအဲ့ဒီအကြောင်းရင်းကိုရှာပြီးရှင်းနိုင်မှ solution ရှင်းနိုင်မှဒီဘက်ကဆလို့အားလုံးပါရ effect အကျိုးရလကိုရနော်ပြဿနာဖြစ်လာရင်အကြောင်းရင်းရှာ solution လို့မှအောက်ဆုံး effect ကိုရဒါများတိုင်းနော်ဆရာအဖြစ်အဲ့တော့ဒီနေ့အားလုံးကိုအားပေးလိုက်ရှင်တာလူတိုင်းလူတိုင်းဆရာသမားတွေအားလုံးအဲ့တော့ပြဿနာအရေးမကြီးဘူးအရေးကြီးတာပြဿနာဖြစ်ရင်တစ်စုံတစ်ခုအကြောင်းတစ်ခုတော့ရှိကိုရှိရနင်းထိုင်နေတော့မိသားစုတွေအဆင်မပြေစရာအကြောင်းမရှိဘူးကုမ္ပဏီလေးနဲ့နင်းထိုင်နေတော့ကြားစရာအကြောင်းမရှိဘူးအလုံးမလုံးလို့ကြားလာပဲဖြစ်လေနော်မဟာဗျူဟာတစ်တေပြန်မလုံးလို့ကြားနိုင်စရာပဲဖြစ်ရမိသားစုလည်းအလုံးမလုံးရင်တော့အဲ့မိသားစုတစ်လုံးမတိုးတက်ဘူးနော်ကိုယ်လည်းဒီလိုပဲပညာအားနေတာတော့မဖြစ်နိုင်စာမကြည့်တာပဲဖြစ်နိုင်ကြီးရှိရစာတွေမဖတ်တာပဲဖြစ်နိုင်ကြီးရှိရနော်ဆိုလိုချင်စိတ်တက်ကြတာလည်းအကျိုးတရားကြီးမဖြစ်တဲ့ကိုယ့်ဘက်ကစိတ်တက်တက်အောင်ဘာလုပ်မလဲအကြောင်းတရားကိုပဲစဉ်းစားတဲ့နော်အကြောင်းတရားမလုပ်လို့ကိုဆရာတို့တခုခုအကျိုးတရားအဲ့ဒီတိုင်းအဲ့ဒီတိုင်းဖြစ်နေမယ်လို့မြင်မိတယ်တကယ်ဒီနေ့အဲတတ်နိုင်သမျှအားပေးချင်တာတော့အကြောင်းတရားဘက်ကအမြဲတမ်းများအောင်ကြိုးစားပါဒါဆိုရင်တော့လူတိုင်းလူတိုင်းပြေလည်ပြီးတော့အဖြေတွေရရှိမှာဖြစ်ပါတကယ်ဒီကာလနဲ့ပတ်သက်ပြီးတော့နှိမ့်ချုပ်ပုံမြင်လေးနဲ့အားပေးချင်တာနော်အနည်းချုပ်ပြီဆိုတော့အားရသွားတယ်နော်ဆရာစင်းအဲ့လိုအနည်းချုပ်ပြီဆိုရင်နိုင်ဝက်လောက်ထက်ကြတယ်နော်ဘာကြောင့်အခုမှ leadership တစ်ပိုင်းပြီးတာအမလေးနော်တသလုံးစာတင်နေရတာဘာကြောင့်လဲဆိုတော့အားလုံးလည်းအားလုံးလေးဆရာနဲ့ဒါတင်ရတာဆရာတို့လည်းဒါဟိုအားလုံးလူလေးများတော့အဲ PPC လေးပို့ပြီးတော့အားထည့်ပြီးတော့တင်နေရနော်အဲ့တော့ဟိုဘာပဲပြောအထူးသဖြင့်ဒီနေ့ကပို့တင်ရတယ်ဆိုတော့ကိုယ်ရုံးဖွဲ့လေးလည်းပါတယ်နော်ရုံးဖွဲ့လေးလည်းပါတယ်ဆိုတော့ဆရာအမြဲတမ်းပြောတယ်နော်ဒါဒီနေ့အားလုံးကိုပြောချင်တယ်နော်အဲဒါနဲ့ပတ်သက်ပြီးတော့လောကအမှန်တရားရှိတယ်။မျက်လုံးကမျက်လုံးကိုဘယ်တော့မှမမြင်ဘူး။နော်မျက်လုံးကမျက်လုံးကိုမမြင်ဘူးတဲ့ဟုတ်လား။
เนี่ยน้องว่าเนี่ยเราไม่มีมีท่าสูงเว้นเช่นเนี่ยตัวมันเปลี่ยนน้ำมันท่อเนาะมีท่าสูงเลยเช่นเนี่ยตัวสกัดเปลี่ยนจีน้ำมันท่อหูเอ๊ะอะไรมีส่วนเสียอะไรกูรู้มิวตัวอ๋อสาสีเดือดดูดเปลี่ยนจีอะไรมีส่วนน้ำท่อเนาะยอมมาเลยด่าดีนี่ไอ้ชูดีดีเอ๊ะด่าเต้นนี่ด่ากูเลยอ่ะเสียนี่เนี่ยตัวเราเลยวันต่อไปดีเพี้ยนพอมาส่วนยูนี่มาเขาบีน้องมีท่าสูงเว้นนี่มาสรุปเช่นเช่นเนี่ยเปลี่ยนจีไม่อะไรมีอะไ
ဘာကြောင့်လဲဆိုပြောလဲရမှာမဟုတ်ဘူးနော်တကယ်ချင်းတွေဘယ်တော့မှမပြောဘာကြောင့်လဲဆိုမျက်လုံးနေရမျက်လုံးမမြင်ဘူးအဲ့တော့ကုမ္ပဏီတွေမှာအချင်းချင်းသွားပြောကြည့်မရအောင်ဘေးကလူပြောဖို့ရနော်တကယ်ဒီနေ့ကအဲ့တော့ဘာပဲပြောပြောအားလုံးဟိုတတ်နိုင်သမျှပေါ့နော်ဟိုများစွာပါဝင်နေကြတဲ့အတွက်လည်းဆရာအဖြစ်ဒီနေ့တအားလုံးအားရလီဒါတွေဒီနေ့ဒီနေ့ဆိုရင်လူလဲပိုဆုံးနော်ကုမ္ပဏီလေးလဲဆုံးတယ်အဲယုံအဖွဲ့တွေလဲဆုံးတယ်ဆိုတော့ဆရာအနေနဲ့ကတော့တော်တော်လေးအားလုံးကိုဒါတကယ်ကိုဟိုအနှစ်သာရတွေပေါ့နော်ဆရာလောကနဲ့ပတ်သက်ပြီးတော့လက်တွေ့ကျကျဖြေရှင်းနေတယ်ဒါဆရာအားလုံးကိုအားပေးချင်မှာဟုတ်ပြီအဲ့တော့ဝီရှိတ်လီဒါရှစ်ဝီရှိတ်လီဒါရှစ်နဲ့ပတ်သက်ပြီးတော့အားလုံးကိုဆရာအဖြစ်အားပေးချင်တော့အခုခေတ်အခြေအနေအထူးသဖြင့်တော့အခုမြန်မာနိုင်ငံမှာအခုလိုဖြစ်နေတဲ့စီးပွားရေးအခြေအနေနိုင်ငံရေးအခြေအနေမှာဒီလိုဝီရှိတ်လီဒါရှစ်နဲ့ပြန်မရနော်ဝီရှိတ်လီဒါရှစ်ခေါင်းဆောင်များဒီလိုပြန်နိုင်မှုလိုအပ်တယ်ဟုတ်ပြီငှက်တွေပြန်ကြတဲ့အခါလေမုန်တိုင်းဝင်လာတယ်စောင်းကုန်ငှက်တွေဆိုတာမိုင်းထောင်ချီပြန်တယ်မြန်မာနိုင်ငံကနေမှတဆင်မိုင်းထောင်ချီဆိုပါတော့စင်ကာပူပြန်မယ်ရန်ကုန်နဲ့မန္တလေးတောင်မှနော်ကားတောင်မှတစ်ခါလောက်နားတယ်ငှက်တွေဘယ်တော့မှမနားဘူးမိုင်းထောင်ချီနော်ရန်ကုန်နဲ့မန္တလေးထက်များစွာဝေးတဲ့ခီးကိုပြန်လာသူတို့ဘယ်လိုပြန်တယ်လဲတဲ့နော်မိုင်းထောင်ချီခီးကိုမနားမနေပြန်တဲ့ငှက်တွေရှိတယ်စောင်းကုန်ငှက်တွေရိုးကြာငှက်နော်ရိုးကြာငှက်တို့ရဲ့အမိုင်းထောင်ချီခီးစဉ်ဆိုပြီးတော့တရှင်းနေပါတယ်တော့ရှိပါနော်ဟုတ်ပြီအဲ့တော့သူတို့ဘယ်လိုပြန်လဲဆိုတစ်က strategy နဲ့ပြန်ဒီကာလမှာမဟာပြူဟာပြောင်းမှရအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကဘာပေါ်မှာအဆုံးအမတစ်ခုရှိတယ် 20% scale 80% strategy 20% scale 80% strategy ဆရုပ်ကိုကိုယ်တိုင်စွမ်းရည်နဲ့ကြိုးစားမဲ့အလုပ်အောင်မြင်မှုက20ပဲရလိမ့်အောင်မြင်ခြင်း80ရာခိုင်နှုန်းကမဟာဗျူဟာသုံးတာနဲ့ပဲဆိုင်ဘယ်ဗျူဟာသုံးမလဲရေးကြည့်ဗျူဟာနော်ငှက်တွေကိုကြည့်ပြန်တာမြှားလို့ပြန်လိုက်တယ်အရှိပိုရောက်သွားနော်ဟိုဆောင်ရွက်တွေကိုပြည့်ကြည့်ဥပမာအဖြစ်အဲ့တော့ဒီနေ့အားလုံးသတို့ကုမ္ပဏီအဖွဲ့အစည်းတွေမိသားစုဝင်တွေတဦးတယောက်ချင်းစီအားလုံးကိုယ့်ရဲ့ဘဝပုံစံအားလုံးဗျူဟာပြန်မြောင်းကြမြောင်းဆရာမြင်တာကတော့မဟာဗျူဟာပြန်မပြောင်းရင်ဒီခက်ခဲကာလကိုဘယ်သူမှမကြောက်နိုင်ဗျူဟာပြောင်းဖို့လိုအပ်တယ်နှစ်ကလီးတာလေဆံဖြစ်နေတဲ့အချိန်အရှည်ဆုံးခန့်ဘယ်တော့မှတဦးနဲ့မနိုင်ဘူးအဲ့တော့စောင်းကုန်ငှက်တွေပြန်တယ်လို့အလှည့်အကျပြန်နိုင်ရစောင်းကုန်ငှက်တွေဒီအရှည်ဆုံးငှက်ဒီလေတန်းခံနိုင်တဲ့အတွက်အများတမ်းမပြန်နိုင်တဲ့အတွက်အလှည့်အကျဝင်ပြန်ပေးတယ်ခေါင်းဆောင်နေအလှည့်အကျလုပ်ပါတဦးလည်းလုပ်နေသမျှကာလပတ်လုံးတော့နိုင်ငံအမှတင်ကန်းစာအများကြီးရနိုင်ငံမှာနော်အဲ့တော့ခေါင်းဆောင်များကုမ္ပဏီမှာမန်နေဂျာတွေတဦးတည်းနဲ့လုပ်လို့မရဘူးအလှည့်ချအလှည့်ချတာဝန်ယူ၍လုပ်နိုင်တဲ့သူလုပ်နိုင်တဲ့လောက်ကိုနေရာပေးပြီးဥဆောင်နိုင်ရအောင်ပြင်တင်းဝက်ဒီကနေ့မှတင်းနေအကုန်ပြတ်သွားတယ်မန်နေဂျာတွေရင်ကြားစီအများကြီးလုပ်အောင်နိုင်ငံရေးတွေအကြောင်းကွဲပေးတွေဖြစ်သွားတယ်ဆိုလိုချင်တာနော်ဝိဟာရတွေအများကြီးဖြစ်နေတယ်အဲ့တော့တင်းဝက်ကင်းရလဲပြန်ပြီးတော့တိဆောက်မှရနော်တင်းဝက်ကင်းတိဆောက်အဖွဲအစည်းမညီညွတ်ရင်ကိုမအောင်မြင်ငှက်တွေဒီညီညွတ်လို့သူတို့ဒီမိုင်းထောင်ချီခီးကိုမြားပုံစံလုပ်ပြန်နိုင်တာဒါကြောင့်တင်းဝက်အသိပွဲညီညွတ်ရင်ကိုအောင်မြင်တယ်။မညီမညွတ်ဖြစ်နေလို့ဒီနိုင်ငံဆရာမြင်နေရတာ။ဘာမှပြဿနာမဟုတ်။နော်ဆရာဥပမာလေးပေးချင်တာတော့ကုမ္ပဏီတစ်ခုမှလည်းအဲ့လိုမဖြစ်စေနဲ့။နိုင်ငံမှာအခုမြင်နေရတာတော့နော်ဟိုအောက်ရှိရှလောက်ကဒဝဲထား။နော်ခေါင်းကမြေကြီးနားကိုထား။လက်ကတောင်ကြီးထား။နော်ရင်းမက်ရင်းမက်တက်တဲ့ဟိုမန္တလေးကိုထားကြည့်။ဘာလုပ်နေမလဲဆိုရင်ရန်ကုန်နဲ့မန္တလေးတက်နေတယ်လို့ရှလောက်ကခေါင်းကိုပြန်ကန်နေတယ်လို့လက်ကဆရုပ်ရင်းမက်ထုနေတယ်လို့လို့ဖြစ်နေတယ်။ဘာကြောင့်လဲအရှင်းချင်းဖြစ်နေတဲ့အရာတွေများနေမတက်မှမတက်ဆိုတော့အဲ့တော့ကုမ္ပဏီမှလည်းဒီလိုပဲအရှိဌာနနောက်ဌာနမတက်ရင်ဒုက္ခရောက်ပြီသားမှာမိသားစုမှလည်းဒီလိုပဲမညီမညွတ်ဖြစ်အဲ့မိသားစုဒုက္ခရောက်နော်ဟိုခေါင်းကခြေလောက်ကခေါင်းပြန်ကင်လိုက်အဲခေါင်းကလည်းပဲလက်ကိုပြန်ကိုက်လိုက်ဆိုရင်တော့အဲ့လားသွားမှာပဲဒုက္ခရောက်မှာအဲ့တော့ထင်းဝက်ကင်းမှညီညွတ်နေမှရကုမ္ပဏီမှလည်းညီညွတ်မှနော်အရှိတန်းအလေတန်းနောက်တက်အကုန်လုံးကညီညွတ်ဖြစ်ကိုပို့ကောင်းတယ်ထင်းဝက်ကင်းအဲ့လိုလုပ်မှရမယ်နောက် encouragement အားပေးရဒီကာလမှာလူတိုင်းကစိတ်အားတွေငယ်နေမယ်အစမပြေမှုတွေအများကြီးရှိမှာအားပေးနိုင်တယ်လို့အားပေးရဒီဒီတဲ့နဲ့လည်းအားဖြစ်ပါစေဆရာအနေနဲ့ကတော့အားပေးကြတာဒီကာလမှာအားတစ်ခုဖြစ်ကြပါစေအဲ့အဲ့လိုမျိုးပဲအားတွေကိုပေးနိုင်တယ်လို့အားလေးတွေပေးကြ positive ပ
Udiyam, Gongbo Udiyam, Lojavo Udiyam, Yongji Jenny Dovabo where Saka Lonya Lipinia. No, Surgeon, encouraging the Onetia Abbey German. Now, so our motivation, so ever Roma Machonet. No, Beroma Zemachonet, Saglonin Massi Jenny. Never keep up for Connet. Gongjin to a Beroma Shombi Zamalu. Magona yet no Mudali, Bukali. No, never keep up, never keep up for Connet. Gongjin to a Beroma Shombi Zamalu. ပါပါကြောင့်လေကောင်းတာဖြစ်ဖို့ပဲပါကြောင့်ရှုံးပေးရမှာကောင်းခြင်းတို့ကဘယ်တော့မှရှုံးပေးစရာကိုမလိုတကယ်ကြောင့် motivation ဘယ်တော့မှမလျှော့နဲ့တော့တရားစွဲဒီဂျီနဲ့သွားမယ်ခေါင်းဆောင်နေအလှဲ့ကြကိုမိုးတဲ့အချိန်နေရှိမယ်တူဦးကိုထလုတ်ခိုင်းတယ်တင်းမကင်းညီညီညွတ်လုတ်တာအကုန်လုံးအင်အားနဲ့လုပ်ရင်ဖြစ်နိုင်တယ် encouraging အားပေးကြနောက်ဆုံးတော့ motivation ဘယ်တော့မှဆွဲမလျှော့မှာအောင်ရင်နော်ကောင်းတဲ့သူတွေကနေ give up လုပ်သွားရင်ဆိုးတဲ့သူတွေပဲအများကြီးဒုက္ခဒုက္ခရောက်လို့အဲ့ဒါကိုယ် generation နောက်ပိုင်းမှာနော်ဆယ်လိုအားလုံးဒုက္ခပို့ရအောင်။ဒါကြောင့်ဒီနေ့ဘယ်အရာမှဆယ်လိုအားဖြင့် အားအားပေးပြီးတော့အားလုံးကိုအားပေးခြင်းနဲ့ဖြစ်နိုင်ရင်နော်စတိုရီတရားတွေဖြစ်အောင်လုပ်ပြီးတော့ကိုယုံမှာကိုယ်ကုမ္ပဏီမှာပုံပြောပြန်ပြီးတော့ပုံပြောကြ။နော်ဆရာသင်ကပြောထားတဲ့ပုံတိုင်းပဲပြန်ပြောနော်ပြန်ပြောပြီးတော့ဆောင်းကုန်းကပမာကယ်ပြန်ရမယ်အားလုံးပေါ့နော်ဆိုတော့မိသားစုဝင်တွေအဲ့ဒီလိုပဲအားပေးကြပါလေ။အဲ့တော့ဒီနေ့အားလုံးကိုလေးစားစွာအားပေးခြင်းတော့ဒါဒီလီဒါရှစ်နဲ့ပတ
အပိုင်းကိုနော်တက်တက်ကြွကြွနော်ဒီမှာအယောက်80လုံးဝတယောက်မှရော့မသွားဘူးနော်ဟိုတိတ်ဖို့ဆရာကျင့်နေတယ်အခုချိန်ဒီတယောက်မှမရော့သေးဘူးအဲ့တော့တက်တက်ကြွကြွ leadership ဘိုင်းနဲ့ပတ်သက်ပြီးတော့လေ့လာသင်ယူနေတဲ့ဆရာဆရာမတူတယောက်ချင်းစီကိုဂုံပြူသွားအဖြစ်လက်ခုပ်တန်းလေးတီးပြီးတော့ RP ဂုံပြူပေးပါကျေးဇူးအများကြီးတင်ပါ Thank you Thank you Thank you နော်ဒါချက်ကိုလေ့လာချက်ပိုင်းဒါ leadership ဘိုင်းပြီးပြီဆိုတော့ Okay နောက်တစ်ပိုင်းနောက်ဆုံးပိုင်းလေးကတော့သတို့ management နဲ့ပတ်သက်ပြီး manager စွန့်ရည်လေးနည်းငယ်ပြောပြမှာဖြစ်ပါတယ်။နော် manager နဲ့ပတ်သက်ပြီးတော့ manager နဲ့ပတ်သက်တဲ့စွန့်ရည်လေးသတို့နည်းငယ်ပြောပြရင်တော့ပြီးပါပြီ။ဒါကြောင့် manager နဲ့ပတ်သက်ပြီးတော့သတို့အဖြစ်စဉ်းစားကြတဲ့အခါ manager များနော်အာဒီအဆိုမင်းလေးကိုလက်ကင်ပြီးတော့နော်အားလုံးကြိုးစားကြပါ။ poor management pain good management gain အဆင်မပြေမှုဖြစ်တယ်ဆိုတာစီမံမှုညံ့နေလို့နော်သိကြတယ်ကောင်းမွန်မှုကိုရောက်ရှင်တော့နော် gain နော် good management အဆင်ပြေခြင်းနဲ့ဆိုရင်တော့စီမံမှုကိုပဲကောင်းကောင်းပြန်လို့တခုခုစီမံမှုလိုအပ်နေရင်ကိုအဆင်မပြေမှုဖြစ်မှာအဲ့တော့စီမံမှုကောင်းရင်တော့ gain အဆင်ပြေသွားလိမ့်ဟုတ်ပြီအဲ့တော့အဆင်ပြေဖို့နဲ့ပတ်သက်ပြီးတော့ဆရာ theory လေးတခုထုတ်ပေးမယ်အဆင်ပြေဖို့အတွက်ဆိုရင် plus minus ကိုပဲ management လုပ်ပါ plus နဲ့ minus နော် plus minus plus minus ကိုပဲ management လုပ်ပါ plus minus plus plus ဘက်ကများမယ် minus ဘက်ကနည်းရမယ်ဟုတ်ပြီနော်ဟုတ်ပြီ plus ဘက်မှာများဖို့အတွက်ကောင်းတဲ့အရာတွေအခုကာလမကောင်းမကောင်းတဲ့အရာတွေရှင်မကောင်းတဲ့ဘက်ကိုသွားမများနေကောင်းတာတွေပိုလုတ်ကြက်ကုစုကံတွေပိုလုတ်ကြက်နော်တရားလဲဟောကျင်သေးတယ်ဒီမှာတရားလူတွေဖြစ်နိုင်အောင်ဖုံးကြီးဝဲပြီးတော့ဗတ္တနာဥစဉ်ပြုတ်ပိုင်းလုတ်ပြီးတော့ဟောကျင်ဒီလူတွေအားလုံးတရားတွေဘာတွေပေါက်သွားကောင်းတာနော်ကောင်းတာတွေပို့လို့မကောင်းတဲ့ကာလဖြစ်နေတော့ဘာဖြစ်မလဲမကောင်းမကောင်းအော်ညိနေလို့ပြီးမှာမဟုတ်ကောင်းတာတွေပို့လို့ကုစုကံတွေပို့ပြီးတော့မြင့်ကြအလုတ်လုတ်ကြမှရဝင်ငွေမရှိဘူးထွက်ငွေများနေထွက်ငွေများရင်ဘာလို့ပတ်စံပို့တိုးချာဝင်ငွေပို့တိုးချာဖို့အလုတ်တွေတိုးချက် product တွေပို့တိုးချက်ပို့ရောက်အလုတ်တွေနှစ်ဆလုတ်ကြစနစ်တင်းငွေနဲ့မနာမနေလုတ်ကြအခုလိုညာဘက်တွေပါအလုတ်လုတ်ကြဝင်ငွေကိုပို့ချာမှရထွက်ငွေရများနေနော်ယောဂါပို့တိုးလာတယ်ဒီဘက်ကယောဂါပို့တိုးလာရင်ကျမ်းမာရေးပို့ပြီးတော့ iron site ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဂယုဆိုင်ရအရင်တော့မတော့တဲ့စေးတွေတော့မလုတ်တဲ့လေ့ကျင့်ခန်းတွေလုတ်ဟောဒါဘာလဲဆိုရင်မ
minus ဘက်က냐နေတာကို plus နဲ့အနိုင်ယူတာနော် minus ဘက်က냐နေတာကို plus နဲ့အနိုင်ယူတာအလုပ်တွေကျနေတယ်တိုးပြီးတော့လောက်ဒါမှပဲဆိုလို့အဖြစ် balance ဖြစ်မှာအလုပ်တွေကျနေတယ်ကျလဲကျစိတ်ဓာတ်ကလည်းကျအလုပ်ကလည်းလျှော့လို့ဆိုတော့နှစ်ခါနာတယောက်ပိုတိုးလောက်อ่ะအဲ့တော့ဘာလဲလို့ပြောရင်ဒါအဆင်ပြေတဲ့နည်းလမ်းပဲဆရာမြင်တာနော်အဆင်ပြေခြင်းရင် plus ဘက်ကိုပို့တော့ minus ဘက်ကိုပို့ပြီးတော့အားမပေးနဲ့မကောင်းတာကိုမကောင်းမှုပို့လို့ယောဂါဖြစ်နေတယ်စိတ်ဓာတ်တွေကျပြီးတော့ကျမရေပို့ကူယူမဆိုင်အဲ့ဒီနေတွေကပို့ပြက်လားပို့ယောဂါဝင်ဟောဆိုလို့ကျန်စီဝိုင်းရကျအလုပ်တွေကအဆင်မပြေစိတ်တွေကဘာကျအချင်းချင်းမညီမညွတ်တွေဖြစ်ပို့ပြီးတော့ကျဟောဆိုလို့ကျန်အဲ့တော့မကောင်းတာကိုပဲသွားပြီးတော့လုပ်ရင်တော့ဒုက္ခရောက်မှာဒါကြောင့်ကောင်းတဲ့ဘက်ကိုပို့ပြီးတော့မှ management လုပ်မှာဒါကိုအဆင်ပြေနေ management လုပ်တယ်နော်ဒါ good management သမားသည်ကောင်းတဲ့ရာနဲ့ထပ်ပေါင်းနော်ဒါနဲ့ဆိုတော့အဖြစ်ဒါစဉ်းစားဟုတ်ပြီအဲ့လိုသွားဖို့အတွက် manager တွေ skill တွေဘာလိုအပ်တလဲဒီကာလမှာနော်အဲ့တော့ manager တယောက်ဖြစ်ဖို့အတွက်ဆိုရင်သူက consecutive skill ကပုံမြင့်อ่ะ consecutive diagnosis skill ကပုံမြင့်อ่ะနော်ဒီခက်ခဲကာလကိုဆရာစင်ကတော့အားပေးချင်တာတော့နော်ခုဆိုဥပမာလေးနဲ့အားပေးချင်လူတွေဒုက္ခရောက်တဲ့အချိန်မှာသူတော်ကောင်းတွေကခုဆိုရဖို့အခွင့်အလမ်းဆိုပြီးတော့ကြည့်တယ်ဟုတ်တယ်နော်အခက်ခဲရောက်နေတဲ့အချိန်ဒါမဲ့သူတော်ကောင်းတွေကဟာကုစုကောင်းမှုပဲသူတို့ထမင်းငန်နေငါထမင်းချွေးခွင့်ကုစုပဲဟာသူတို့တွေအဆင်မပြေဘူးငါတို့ဥဆောင်ပေးဖို့အခွင့်အလမ်းပဲဆိုလို့ကျင်တာအဲငါပေါ်မှာယေရှုရှိတဲ့သူတွေအဆင်မပြေကြအောင်ငါဒီကာလမှာသူတို့ကူညီစောင့်ရှောက်ဖို့အတွက်အခွင့်အရေးပဲဟောဘာဟာကပြန်ကြည့်ကောင်းတဲ့ positive point of view နဲ့အားပိုရှိတယ်ဟုတ်ပြီနော်အဆင်မပြေခြင်းကလူတွေနဲ့ပတ်သက်ပြီးတော့ကောင်းတဲ့ဘက်ကပြန်ကြည့်လုတ်เสียအများကြီးပဲဘယ်တဏ္ဍာရုံလိုက်အားပေးတော့မှဆရုမားပါဘောအဲလုတ်နိုင်တဲ့သူတွေအားလုံးဒီလောက်ဒုက္ခဒုက္ခရောက်နေတဲ့အချိန်တဏ္ဍာရုံအတွက်တောင်းအလုတ်အများကြီးပို့လို့ရတယ်ဖောက်တဲ့တွေတယောက်မှအဆင်မပြေဘူးသူတို့အဆင်ပြေအောင်ဘာရောင်းလို့ရမလဲဘာဝန်ဆောင်မှုပို့ပေးလို့ရမလဲစဉ်းစားကြည့်အိုးအများကြီးလုတ်เสียမှာဒီကလောက်အဲ့ဒါကိုဘာလို့ခေါ်လဲ consecutive diagnosis skill လို့ခေါ်နော် manager တွေဆိုတာအဲ့ skill တွေပို့အားတာသူများမမြင်တဲ့အရာကိုရှေ့ဆက်ပြီးတော့မြင်နိုင်တယ်သူများမတွေးနိုင်တာကိုတွေးတယ် consecutive skill ပိုကောင်းသူများမမြင်နိုင်တဲ့ point of view ကသူတို့အမြဲတမ်းကြည့်တယ် consecutive skill သိကောင်းအဲ့ဒါ manager top leader တွေဒီအဲ့လိုအမြဲတမ်းစဉ်းစားတယ်ဟုတ်ပြီနော်အဲ့လိုအမြဲတမ်းစဉ်းစား diagnosis ပြဿနာကိုဘယ်လိုရှင်းရမလဲရှင်းတဲ့အားကိုသူတို့အဖြစ်ပြန်ပြီးတော့ပြောင်းနိုင် diagnosis ဟုတ်ပြီနော်ဒါကြောင့် manager တယောက်အနေနဲ့ consecutive အားသာမယ် diagnosis အားသာခုနဆရာပြောတဲ့ technical skill တွေ interpersonal skill တွေခဏမေ့ထားဘာလုပ်တတ်တယ်ဘာလုပ်တတ်တယ်ဘာလုပ်နိုင်တယ်အဲ့ဒါအလုံးကအငယ်လေးလည်းလုပ်နိုင်တယ်နော်အငယ်တွေလည်းလုံနိုင်အငယ်တွေလုံနိုင်တော့အငယ်တွေထွက်လိုက်တော့ကိုလုံနေနဲ့ကိုလုံရင်၈နှစ်ပဲပြီးမှာအငယ်တွေမလုံနိုင်တဲ့ consecutive ကိုသွားအငယ်တွေမရှင်းနိုင်တဲ့ diagnosis ကိုပို့ရှင်းရအောင်နော်တရားဒီနေ့အားလုံးအားပေးလိုက်ရှင်းတာသူလည်းလုံတဲ့ကိုလည်းလုံတဲ့အဲ့ဒါကိုသွားပြီးတော့လုံနေကိုလည်းအငယ်ပဲဘာမှမထူးကိုခန့်ထားတာတော့မှလာစာကုန်ဦးမယ်နော်ကိုဝင်လုံနေတာမှအလုတ်ချုပ်ရင်ချုပ်နေဦးမယ်အဲ့ဒါအငယ်တွေနဲ့ခိုင်းရအောင် interpersonal skill သူလည်းလက်တော်ရိုက်ကိုလည်းလက်တော်ရိုက်နေမထူးလက်တော်ပဲသူမြတ်ရက်ခိုင်းသူမြတ်ရက်ခိုင်းလည်းကိုအတန်သွင်းပေးထားလိုက်ပြီးတာဆိုလိုချင်တာ။ဒါတော့ဒီနေ့ technical skill တွေ interpersonal skill တွေမှာ manager များအမြဲတမ်းပါလို့မရပါဘူး။ leader များနေရာတိုင်းပါလို့မရအောင်။သူတို့မလုပ်နိုင်တဲ့ consecutive ဟုတ်ပြီနော်။သူတို့ဆရုမရှင်းနိုင်တဲ့ပြဿနာတွေကိုရှင်းတဲ့နေရာတွေမှာအမြဲတမ်းပါဝင်နေရ။ဒါကြောင့်ဆရုခေါင်းဆောင်ဆိုတဲ့အတိုင်းခေါင်းကိုဆောင်ထားမှပြ။ဟုတ်ပြီနော်။ဒါကြောင့်ဒီခက်ခဲကာလမှာဆရုအားဖြင့်နော်ဆရာတို့အားပေးချင်တာဒါလေးတွေလိုအပ်တယ်။ဒါကြောင့်အဲ့လိုသွားဖို့အတွက်အခက်ခဲအခုကာလဖြစ်ပြီ။ပြဿနာတွေရှင်းရမယ်။ဘယ်လဲဆိုလိုပြောတဲ့ diagnosis တွေ consecutive လောက်ရမယ်ဆိုရင် crisis ကာလမှာ management လောက်ရမယ်၅ချက်လို့လဲမှတ်ထားပါဒါအရေးကြီးပါတယ်ဒီ point လေး crisis ကာလဒီခက်ခဲကာလဖြစ်တဲ့အတွက်ကိုရောက်နေတဲ့အခြေအနေကိုနားလည်ရကိုဒီမှုန်တိုင်းချားတဲ့ကိုရောက်နေတဲ့ပင်လေသွားခီးသွားနေဖြစ်တဲ့လေဒံပိုဆန်နေရတဲ့အတွက်ပိုလျှော်ရမယ်နော်ပိုပြီးတော့မှဆိုလိုအဖြစ်သွားမယ်ဒါပေမဲ့နော်ဘယ် crisis မှာအများတည်းမရှိဘူးကြိုက်တဲ့လောက်ကဘာကြီးပြတ်တယ်ဆိုရင်တော့ကဘာကြီးတစ်နေ့ပြန်အစ်ဖြစ်တယ်။ကာလခဏတာကိုသိခံပြီးတော့เนาะဆရုအဖြစ်ကြော့ဖြတ်နိုင်ရမယ်။ဒါကြောင့်ကို emotion ကိုကိုနိုင်ရမယ်။အများတိုင်းမဟုတ်တာ။ maybe ထန်ကုန်၄-၅နှစ်ပေါ့။เนาะရအောင်ဖြတ်သန်းသွားလိုက်။เนาะဒုက္ခရောက်လည်းပဲ၃-၅နှစ်ထက်မပေါ်ပါဘူး။ဆရုကျန်တာဒီထက်လည်းဆရာထင်တယ်ခံနိုင်ပါတယ်။တန်နေရာတစ်ခုလုံးအောင်ခံခဲ့ကြရတာပဲ။ emotion management ကိုကောင်းကောင်းထိနိုင်ရမယ်။စိတ်ရှည်ရမယ်။ဒါကြောင့်ခဏဆရာပြောတဲ့တရားသဘောတွေလုပ်ပါဟုတ်ပြီနော်ကိုထိန်းနိုင်တဲ့ emotion management အရေးကြီးတယ် manager များ leader များဒီကာလမှာနော်ဆိုလိုချင်တာဒါနံပါတ်1အရေးကြီးတယ်ပြီးရင် emergency management လိုအပ်တယ် emergency အရေးပေါ်ဖြစ်တဲ့အတွက်မြန်မာရနော်ချော့ဆရာရှိတာမြန်မြန်ချော့လှုပ်ဆရာရှိတဲ့အလုပ်ကိုမြန်မြန်လေးလုပ်အောင်
တလာရလဲတလာမြန်မြန်လေးပြန်လောက်ပါအမဂျင်စီတဲ့အရေးပေါ်ဖြစ်တဲ့အတွက်အခွင့်အလမ်းရရင်တော့မြန်မြန်ဆန်ဆန်ပြန်လောက်နော်မလောက်ရမဲ့ကိစ္စဆိုရင်မြန်မြန်ဆန်ဆန်ဖြုတ်နော်မြန်မြန်ဆန်ဆန်ကိုလက်လျှော့အောင်အဲ့လိုမျိုးအမဂျင်စီမြန်မရအမဂျင်စီမန်နေဂျမန့်ဟုတ်တယ်လေအရေးပေါ်အောက်ဆီဂျင်လိုတယ်မမြန်ဒုက္ခရောက်ပြီးသားမှတိပြီအောက်ဆီဂျင်လိုအပ်တဲ့အချိန်မှာအမဂျင်စီမန်နေဂျမန့်လောက်ကဒီကာလမှာ crisis ဖြစ်နေတာမဟုတ်လို့နောက် change နဲ့ပြောင်းအောင်ဘာကြောင့်လဲအပြောင်းလဲကာလဖြစ်နေပြီအရင်တော့အထက်လုံးဝလုံးလို့မရအောင်ဒါကြောင့်အပြောင်းလဲလုံးအောင်နောက် team management ပို့လို့ရတင်းကိုအချိန်ပို့ပေးရဖြစ်နိုင်မိသားစုဝင်အချိန်ပို့ပေးဟုတ်ပြီနော်တင်းနဲ့ပတ်သက်ပြီးတော့မှဆရာအဖြစ်ပို့ပြီးတော့စီမံကိုအရင်တော့ရှိခဲ့တဲ့အသင်းအဖွဲ့ပုံစံတွေပြန်တည်ဆောက်ကိုဖောက်တယ်တွေကိုပို့ပြီးတော့အချိန်ပြန်ပေး team ကိုပြန်တည်ဆောက်ရနော် team management ပို့လို့ဖို့လိုအပ်တယ်လူတွေနဲ့များများလိုက်တွေ့ရမယ်ကာလမျိုးဒီကာလမျိုးကဘာကြောင့်လဲဒါနဲ့ပဲအလုပ်ပြန်လုပ်ရမှာအကုန်လုံးအဆက်အသွယ်ပြက်ကုန်နော်တော်တော်များများအဲဒါ team management နေပို့လို့ကြပါပြန် formation လုပ်အောင်ပြီးရင် reform management ပြန်လဲထူထောင်ရေးလုပ်တဲ့ဆရာသင် reform management ဆိုပြီးတော့ဟောပေးထားတဲ့ management ဟာရှိပါတယ်နော်အဲ့ဒါလေးပြန်ကြည့်လို့ရတယ်နော် YouTube မှာလည်းရှိတယ် Facebook မှာလည်းရှိလိမ့်မယ်အဲ reform management ဆိုတာကအမိုးတွေကာသွားတယ်ပြန်အစ်စ်လဲရအကာတွေပွင့်သွားတယ်ပြန်ပြီးတော့ကာပေးရထောက်တိုင်တွေကျိုးသွားတယ်ပြန်အစ်စ်ထောက်ရအဲ့ဒါ reform management သဘောပဲ reform လို့ပြောရင်နော်သူက new normal ခေါ်တာဟောင်းတဲ့အရာတွေကတော့ရှိတော့ရှိရမယ်တော့အသစ်ကလေး30 30ထက်ပါ new normal နော် normal တော့ normal လေးတွေကျန်ရမယ်တော့ new တွေထက်ထက် new 30ရန်တော့အသစ်ထက်အဟောင်းက normal က80 new normal management 80 30ဒါ reform management တဲ့ရော new normal ပုံစံမျိုးနဲ့ reform ပြန်လုပ်ရမယ် team management လုပ်ရအောင်ဒါကိုဆိုလို့ crisis management လုပ်တယ်လို့ခေါ်တယ်ဟုတ်ပြီ crisis နဲ့ကဘာပေါ်မှာနာမည်ကြီးတဲ့စကလုံးတစ်လုံးရှိတယ်မှတ်ပါနော် crisis create leader တဲ့ဒါ manager to leader ဖြစ်တဲ့အတွက်ဒီစကလုံးနဲ့အစုံမင်းလေးမှတ်ပါ crisis create leader crisis အကျက်တဲကာလတည် create leader ခေါင်းဆောင်တွေကိုပုံမွေးထုတ်ပေးတယ်အကျက်တဲဖြစ်နေတယ်လူတွေကိုကူညီဖို့အတွက်ခွန်လမ်းမယ်အကျက်တဲဖြစ်တယ်ပို့ပြီးတော့မှစွန်သားပြီးတော့အရှိရဖို့အတွက်ခွန်လမ်းမယ်ဘယ်သူမှမလုံရဲတော့ဘူးလေမလုံရဲတဲ့အချိန်မှာလှုပ်တဲ့သူတွေပို့ဈေးကွက်ရနော်ခက်ခဲတဲ့အချိန်မှာပို့လုံနိုင်တဲ့သူကအရှိကိုပို့ပြီးတော့ထင်ပေါ်စွာရောက်ရှိမှာဆိုလိုချင်တာcrisis time မှာ create leader ပေါ့လေကြည့်အခုခေတ်ဆရာတို့ကျန်ခဲ့တဲ့၄၅ဆယ်နှစ်တုန်းကသတိမထားမိတဲ့သူတွေကိုသတိထားလာမိလားဒါဘာကြောင့် crisis တီ create leader တွေကိုပေါ်ထုံးပေးတယ်အဲ့လိုပဲကိုစီးပွားရေးမှာဖြစ်စေ management level မှာဖြစ်စေအားလုံးဒီအခွန်လန်းတို့ဆရာအနေနဲ့တော့မြင်စေခြင်းတယ်နော် crisis ကာလမှာပို့လောက်ကြရင်ပို့ပြီးတော့မှဆရာတို့အတွက် leader ဖြစ်ဖို့အတွက်ဒီကာလမှာအခွင့်အရေးခွင့်ကောင်းမယ်စီးပွားရေးတွေပြန်လဲပြီးတော့ဦးမောဖို့မိသားစုတွေတိုးတက်ဖို့ကိုယ့်ရဲ့ level တစ်ခုတည်းပေါ်မှာနော်ဆရုဒါတွေကဆရုအများကြီးစူးစမ်းတဲ့နယ်လို့မြင်ပါတယ်။ဒါကြောင့်နှစ်ရှုပ်နေနေအားပေးချင်တာတော့ management တွေအားလုံးပြန်ပြီးတော့စမ်းသပ်ရင်ဒီကာလနဲ့ပတ်သက်ပြီးတော့ management သမားတယောက်နေနဲ့နော်ကိုမနိုင်တဲ့အရာအားလုံးကိုနော်ကိုမနိုင်တဲ့အရာအားလုံးကိုဆရုဒီ management မှာဆိုရင်တော့နော်ကုတ်အားဆိုတာရှိတယ်။ကုတ်အားနဲ့တွန်းရလောကကြီးနဲ့ပတ်သက်ပြီးတော့တရှုပ်ရာတွေကိုမနိုင်မနိုင်ရင်ဘာလုပ်လဲလက်နက်ကိရိယာအားသာတဲ့သူကပို့နိုင်ကိုမပြေးနိုင်ဘူးစပိန်နဲ့အားနဲ့ယူပြီးအဲ့စပိန်သမားအရှိကိုရောက်ကိုလမ်းမလျှောက်နိုင်တော့ဘူးကားနဲ့သွားနော်ဆယ်ရက်သွားမဲ့ခီကိုတရက်ထဲနဲ့ရောက်ကိုအားကြောင့်မနိုင်ဘူးတဲ့ကိုအားကြောင့်နိုင်အဲ့တော့ management သမားတွေကတူကစ်တွေကိုပို့သုံးအောင်နော်ဒါကြောင့်ဒီနေ့ဒါနဲ့ပတ်သက်ပြီးတော့ဆရာဟိုမကြခင်မှာကျောင်းမှာဒီတစ်ပတ်ကနေစပြီးတော့ဖွင့်ပေးမယ်တူကစ်တွေလာလိလာလို့ရအမြဲဆိုင်ယုံကျုံမှာအမြဲဆိုင်ယုံကျုံနဲ့အဲရန်ကုန်ယုံကျုံနဲ့အမြဲဆိုင်မန္တလေးယုံကျုံမှာစလိလာလို့ရမယ်တူကစ်တွေအကုန်ရှိပြီနော်အခုဆရာကပြောမဲ့ဟာတွေအကုန်လုံးရှိလိမ့်အဲ့ထက်ပုံများတဲ့ format တွေလဲဆရုအများကြီးရှိတယ်ဟိုစီးပွားရေးကြံပေးလို့တော့ဆရာမအများကြီးပဲเนาะအဲ့ဒါတွေရဆိုတော့အဲ့တော့ ticket ခုနကိုမလုံနိုင်တဲ့အရာဟုတ်တယ် ticket ရဲ့အားနဲ့အလုပ်လုပ်ဒါကြောင့် management ရဲ့အားသာချက်တည်သူ့ရဲ့လက်နက်ကိရိယာเนาะအများကြီးကိုလုတ်တဲ့နေရဟုတ်ပြီဝန်ထမ်းတွေကိုပြောဆရာမလို့ GD နဲ့လက်ညှော်ထားဝန်ထမ်းတွေဘာလုပ်ရမလဲเนาะဘသူရှိ report ဘယ်နှကြိမ်တက်ဘယ်ဌာနနဲ့ပူးပေါင်းဆောင်ရမလဲเนาะဆရုကျနော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ရေးပေးထားအဲ့ဒါလာဒီ GD နဲ့ပတ်သက်ပြီး management ကိုပြောဆရာမလို့နောက်ဆိုကိုကအပေါင်းမတဲ့လာတိုင်းပြောနေရအဲ့ report တက်ပေါင်းဟုတ်ပြီနော်ဆွေလိုချင်တာအဲအလုံးနဲ့ပတ်သက်ရင်လည်းဒီလိုပဲဆွေလိုချင်တဲ့တွေကဘာလို့ဘာလို့လမ်းညွှန်နေဆရာမလို့ဘာအများတိုင်းလို့ဘယ်ဌာနနဲ့မင်းသွားလိုက်ပေါင်းမဟုတ်ဘယ်ဌာနနဲ့သူအစတွေအတွဲလောမှာ GD မှာပါ management level ဒီအားလုံးမှာ GD အထူးသဖြင့်ဆရာရင်တော့ company ကြီးတွေရေးပေးဘူးတဲ့ data တွေမှာ GD ရှိရမယ်နော်အဲမန်နေဂျာ level တွေတိုင်းမှာ GD ရှိရမှာဒါကြောင့်ဖြစ်နိုင်ရင်မန်နေဂျာတွေရောဝန်ထမ်းငယ်တွေရော GD တွေရေးပါဘာလို့အောင်မယ်ဘာလို့အောင်မယ်ဘယ်သူ report တက်အောင်အကုန်လာ GD ပဲ your discretion လုပ်ငန်းလက်ညှိုးချက်ပဲဒါတွေဆိုလို့အဖြစ်ရေးရ
Bên department SOB đi yia. No, đa xe công nghiệp ở trên bên, ở tỉnh ngủ để show công nghiệp ở xe ngủ, nhà này xây dựng no, nhà này xây dựng đấy. Ở đó department SOB số này thôi đi chú xem, department SOB đi yia. Thế ba lô, ở bên mà xem bộ, vừa nãy khám hay sao, vừa nãy bao lô khám, bao lô interview, vừa nãy xem view, bao lô lô khám, bao lô contract easy to, tôi ở lô miếng này để nhận biết ha. Đa số Asia bắt đầu bắt khám ở đi time xem, marketing ở đi time thế, còn là biểu research. Phao đại đi bà lô anh ấy tu từ đâu nào biểu, bây giờ bà lô bảo đại cô sang đây đi chuyện, bà lô sa chơi nhá, bây giờ bà lô yao, phao bên nó sử dụng, bây giờ mà promotion bây, bây giờ phao đại này bắt đầu bây giờ bà lô biến sát san, phao đại bà lô biến bây giờ mà chế sa bây giờ yao, ác số bây giờ xem, tu vậy đã bao mà lại, financial này thôi nên đủ số à vậy, financial, người chơi này bắt đầu bị bá chết đấy, nào đó là bá đâu mà chịu bây giờ tiền, tiền bây giờ mà bá chết gót chuột, chuột bây giờ mà đông, đông bây giờ này vẫn người chuột người biến bây giờ sĩ sĩ. Bên là bà lâu lâu chả lâu xin, bè lên xíu đêm giang, hò tuy ế SOP, bà tu lâu lâu phong dân đủ xin, thà tu kịp bè. Nó sử dụng là, lì ra sử dụng là, cố hóa đi mẹ thà. Mà nì xa mẹ, cố hóa đi mẹ thà. Thế nhau, tà bà mẹ SOP đi, sử dụng áp xin, chuẩn chế ám ế, bên policy đi, lưu vô mù nè ổ châu tế. Cô biểu lô mẹ ám ế, cô biểu lô mẹ nà bù mẹ yà đi á lô, mù hóa đá phía khóng dọa bèo thà. Mà bắt sẵn mà lên lê mù phía mẹ. No leader biểu em, oh manager lên biểu gì mà không, leader lên bê lô mà biểu gì mà không, ờ mua hóa ra mà được khai thác, chứ người chơi mà tham mưu chơi bê lô xí xí quen xí à, no, ai mà có đang biểu này biết sẽ đối đấy suy, biểu gì bên này sao biết, mấy anh bê lô tay đâu mà, ai đã đi à sao được khai thác luôn, mà thế này, policy này được khai thác của tay thà, no sửa rồi chưa na, ờ đã đi công lâu mà policy đi xí à, mấy con anh ấy sang này bắt đầu policy, marketing mà lên đi time marketing policy đi. Ai bảo u Facebook xuống Facebook u nào bán xuống chém ai nên bắt đầu bị policy đi, anh nhá cái cái policy thế đi lên, ô ô anh nhá xuống sau option gì thằng tên, lưu cái sa, ngụy cái sa, sĩ quan cái sa, bị sĩ cái sa, thà đi anh nói policy đi chít tên, nó, ta này là mình xí mày à, rồi lưu cái mu này thấy mà, nào được quá, nó, management ở tất cả bài này xuống communication mà, rồi reporting, cái phong sang của management lâu thằng, reporting phong sang, meeting phong sang, như thế nào? Reporting này meeting này, ok no, report, ông mà bảo bề lề bề xuống phần này trên thế mà lấy gì à, meeting, last in, bao lâu, apart in bao lâu, ông bảo mà anyway, AGM bảo, nếu bảo lại thuê được CV xuống, bài đi đem vào mà xuống, report system này, meeting system này, công công gì à, đó là management, cô à mấy này lại meeting gì à mà lâu, reporting này management này, mấy ai lâu lâu vậy, nó contract này lâu lâu, lì ra đi à, nó cô ấy cô hóa đi chả cái này thằng, nó cô à lâu đời mày lâu làm gì manager đời mày phiền cô à contract đi nè lâu lâu đấy mà thấy không contract đi, cô soi hồ nhân hoa soi nó soi vào vay nè lâu đời ham nhiều đi xin xí mà, xí vay lâu ngày nhiều phiền mà ngày ngày chán nè lâu đời lâu nhiều đi xí mà so contract đi bao đi à sa, cao tầng đi ông này nè, nó law for leader soi ra xí đấy, cao tầng đi ông cả, cha mà mang đi anh nè lâu lâu à, bao giờ này soi cô khi cao lâu gì, nó leader phía lại, cái contract đi cao tầng cái nhà, bao giờ này lâu biểu anh risk cái tiền nhà. No, lâu đi à, miá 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 là bị phe đẻ tuổi. Ở đây nhà này, miá lâu thà mà nhà, no, bây giờ nói xong, mama cái này mà lâu thà nhỉ? Thì anh mang đi nhà được khu này mà lâu thà, nó phải mà miá đi đâu khai giàu được? Cô lại miá đi đâu khai bị đẻ được? Ở đây nhà này, phe bị đâu? Nào đây nhà sa, con trai này lâu cũng cao bao được khai lâu à? Cao sao miá mất chi à? No, cô xem chi, để cho cao nào đi bao lâu khai này, bao phe khai này rồi, ở đây con trai đi về, ở con trai đi anh này cái lâu thà mà, xem thế, no, nào được rồi, nào xong mà lại xong, công ty này nó bắt đầu bị lâu lâu đẻ khai mà, công ty profile này. Lâu điều, nó sử dụng ốp máy phiền bộ, project gì được khu này mới soi nào mà, con nào biểu là profile này vào đi này, xin để chia tiền ra, rồi nếu show xe à chia lấy biểu trên nào cả, management level đi, leader level đi, cô ấy cố quá đi, anh ấy thà bị rồi, sao mà sao này này, trước kia đi anh ấy thà ấy, lắc quay đi anh ấy xí đấy, lâu điều bút tuyên chơi vào, lâu điều tuyên chơi đấy, sao đi anh ấy biểu này xem mà lâu, sử dụng trên này đây bạc, anh ấy biểu mấy này xem mà lâu. Bà tu bây giờ bà lâu nè, đợt này bây giờ mà chỉ nè xem mà lâu, sao mà sao này nè, lâu đi nè, quan nào biểu này nhà đi, lăn nhau chết đi à, à công nó phí phí đó này, ở đây management, ở đây cơ bản mà tính nè mấy chi đấy, SOP luôn khỏi, nó cơ bản mà tính nè mấy chi, SOP SOD, xem cái công ty này chuẩn bị như thế, chuẩn bị như thế, SOP gì bây giờ, SOP xoay bây giờ thế đâu à, SOP SOD sao ra, thì management này, nè ta, nó management nó mà đấy, ở đây này management luôn, xem đâu, bà lấy nè, ủa mà biểu trên này luôn biểu. Nhà bố đã ta đã nói, ta đã nói là thao ngay à chơi bị. Thì SOP đi cao này tuệ, à cú xe anh thị, nó. Mà nhà em lê, phá chồng này, ở đi SOP ở tập hồ bè.
ဟုတ်တယ်လေကိုရင်ကဆရာပြောနေမကင်ဘဏ္ဍပါရှိပြီးသားပဲလေနော်ပြီးရင်လောရမယ့်ဒါနသီလဘာဝနာဘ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 ာလို့သူ့ရဲ့လမ်းညွှန်ချက်တွေကရှိပြီးသားအဆူပြီးအကုန်ရှိပြီးသားယဟန်နေလိုက်နာမယ့်အရာဘာကြောင့်လဲအဲ့ဒီအဆူပြီးတွေရပဲအသက်ထိန်းသွားတာဒါကြောင့်ဒီနေ့အဲ့လိုပဲကုမ္ပဏီဖွဲ့စည်းများကိုရှိသည်ဖြစ်စေမရှိသည်ဖြစ်စေမိသားစုဝင်များကိုမိသားစုတိုးတက်ဖို့အတွက်ဆိုရင်ခုကနဆရာပြောတဲ့ SOP ရအသက်ပဲအကုန်လုံးရေးထားမှရနော်အလုတ်လောက်ထားအစနော်ရေးထားနော်ဖြစ်နိုင်နေတိုင်းနေတိုင်းကိုဘာလုပ်ရမလဲဆိုတာအစရေးထားနော်အဲကိုဘာလုပ်ရမလဲဆိုတာအစစောင့်လေးတုံးနဲ့ဖြစ်စီကျင်တော့ရေးတယ်ငါမနေ့ပိုင်းဖြစ်ရင်ဘာလုပ်ရမလဲအဲဥမာစနေတုံးနဲ့ပိတ်ရဆိုရင်ငါဘာလုပ်ရမလဲညာပိုင်းဆိုလို့ချင်းဘယ်နှစ်နာရီတရားထိုင်ရမလဲဆိုတာအစကို SOP နဲ့ကိုရှိရဒါကြောင့်စီကံကြည့်တဲ့သူတွေမှာသူ့ SOP နဲ့သူရှိစီကံသိကြည့်ဘယ်ရှင်ကသူ့ရှင်ဘယ်ရှင်မှသူပါလို့တယ်အလုတ်ဆိုရင်လည်းဘယ်ရှင်ပါလို့တယ်မိတ်ဆွေဆိုရင်လည်းဘလောက်အချိန်မှပြန်ပြီးတော့မိတ်ဆွေတို့အဖုံးကောပြန်လိုက်ရမယ်ဖုံးနေဆက်ပေးနေရအဲ့တော့သူ့ရဲ့ SOP စနစ်စီကံသိကြည့်တယ်လီဒါတွေရဲ့လှုပ်ရက်ချက်ကစနစ်ကောင်းတစ်ခုခြိုင်ထားတာနော်ဒါကြောင့်ဆရာတို့အဲ့လားလေးကိုဒါတွေးရှိရပါတယ်ကုမ္ပဏီတွေမှာတချို့ခေါင်းဆောင်ကြီးတွေအများလိုက်မပါဘူးသူတို့ဘာနဲ့အုပ်ချုပ်သွားတယ်လဲ SOP နဲ့အုပ်ချုပ်သွားတယ်ဟုတ်ပြီနော်ဒါကြောင့်အနှစ်သာရအားဖြင့်အားလုံးကိုဆရာအဖင်အားပေးချင်တာတော့အားလုံးသောလီဒါများအားပေးချင်တာမန်နေဂျာများကိုယ့်ရဲ့အားသာချက်တည်ခုနကဆရာပြောတဲ့ policy တွေမူတွေတုကစ်တွေကိုကောင်းကောင်းဂိုင်ထားခြင်းတည် management တုကစ်တွေတည်ကိုယ့်ရဲ့အားသာချက်လို့မြင်ပါတယ်ဒါကြောင့်အနှစ်ချုပ်ကတော့ management ကိုအနှစ်ချုပ်လိုက်ရင် M 5လုံးထက်မပိုပါဘူးနော်ဒီနေ့အားလုံးလုပ်နေရတဲ့ management လို့ပြောရင်ကုမ္ပဏီအဖွဲ့အစည်းတွေကအစုံမိသားစုမှာအစမိသားစုအစကုမ္ပဏီအဖွဲ့အစည်းအစုံအားလုံးနှစ်ချုပ်လိုက်ရင်ဒါပါပဲနော်ဆရာအနေနဲ့ဒါကိုနှစ်မျိုးအကြံပေးခြင်းတယ်မိသားစုတွေအားလုံးအတွက်လည်းတိုးတက်စေခြင်းတယ်အဲ့တော့မိသားစုဆိုတာလည်း man management ရှိတဲ့မိသားစုဝင်5ယောက်ကိုပြန်စီမံကြည့်ပါမိသားစုဝင်ငွေနော်အဲ MES ဆိုင်မှာဘယ်လိုဘယ်လိုလက်မှတ်တွေရတယ်ဟဲ့ဘယ်ကုမ္ပဏီမှာအဲဘယ်သင်တန်းကျောင်းကနေဘယ်လိုလက်မှတ်ရတယ်ခဏထားမိသားစုရဲ့ဝင်ငွေထွက်ငွေကိုပဲအရင်စီမံနော်ကုမ္ပဏီပြီးတော့မှကုမ္ပဏီရဲ့ဝင်ငွေထွက်ငွေကိုစီမံစရုပ်နိုင်ငံမှာမတင်တဲ့ပြဿနာက personal management family management မတင်ထားဖြစ်နေတဲ့ပြဿနာကုမ္ပဏီတွေနဲ့ပတ်သက်ပြီး management တင်မှုတယ် accounting နဲ့ finance တွေကျွမ်းကျင်ကြတယ်ကိုယ်အိမ်ကိုမလုပ်တော့ဖြစ်နေတဲ့ပြဿနာတော်တော်များများဟုတ်ပြီနော်မိသားစုစီမံခန့်ခွဲမှုအားနေကြတယ်အဲ့ဒါဘာလဲလို့ပြောရင်ဒီ management ကိုကိုယ်မိသားစုတို့အရင်ဆုံးစကျင်သုံးကြည့်ရအောင် HR management ရုံးမှာသုံးတဲ့ပုံစံတိုင်းပဲကိုယ်အိမ်မှာသုံးကြည့်ကိုယ်အိမ်မှာလည်းကိုယ်မိသားစုပေတန်းနဲ့ပြန်တိုင်းကြည့်ပေါ့ KPI နဲ့မိသားစုဘာတွေလုပ်နေလဲနော်အဲ့မှာမရရင်လည်းမိသားစုလည်းလှုပ်ဖြုတ်ရင်ဖြုတ်ဟုတ်ပြီနော်ဆိုလို့ချင်းတာဟိုမှာကုမ္ပဏီမှာလှုပ်သွားဖြုတ်နေစအောင်မိသားစုလည်းဖြုတ်တင်ဖြုတ်ပြောတင်ပြောဒါတွေကအစမိသားစုမှာလည်းစီးနေကန်းနဲ့လှုပ်ရင်ဖြစ်တာပဲဟုတ်ပြီနော်ဟိုမှာကုမ္ပဏီမှာ HR department လှုပ်တယ်မိသားစုတိုးတက်ရေးဘာလှုပ်ပေးမလဲတိုးတက်ရေးလှုပ်ပေးရဆိုလို့ချင်းတာဒါကြောင့်ဆရုပ်ဒီ management ကိုလည်းကိုယ့်မိသားစုဝင်တွေအတွက်စပြီးတော့ကျင့်သုံးကြည့်ဖို့လိုအပ်တယ်ကိုယ့်အတွက်လည်းကျင့်သုံးကြည့်ရဒါကြောင့် man နဲ့ပတ်သက်ပြီး management လှုပ်ရမယ် money လည်းဒီလိုပဲကုမ္ပဏီရဲ့ management မှာဝင်ငွေထွက်ငွေဘယ်လိုက်ရှိဘလို့သွားတော့ကို့မိသားစုမှလည်းရှိတဲ့မိသားစုတစ်နှစ်ဝင်ငွေဘလောက်ဒီမိသားစုတိုးတက်ရေးအတွက်နောက်နှစ်မို့ဘာချက်ဘလောက်လုပ်မယ်ဘလောက်ရှာကြမိသားစုလေးတဲ့ဒီလိုလုပ်ရင်မိသားစုဝင်တိုင်းမတိုးတက်စရာအကြောင်းကိုမရှိနော်အခုကမဟုတ်ကုမ္ပဏီတွေကတော့တိုးတက်လဲကုမ္ပဏီမှာပဲအချိန်နဲ့ကုန်သွားတယ်မိသားစုကဒုံရဒုံရမြားပြီးတဲ့ပြီးဒုက္ခနဲ့ဒုက္ခနဲ့ရောက်တော့ဘယ်သူမှမကူညီနိုင်မကဲနိုင်ဖြစ်ကြတော်တော်များများမဟုတ်စတဲ့ကနှစ်ခုစီမံနေရတပြိုင်နဲ့နှစ်ခုလုပ်ဆိုလို့ကျနမိသားစုဝင်နေလဲတိုးတက်ရမယ်ကိုယ့်ရဲ့ဝင်ငွေမိသားစုမှာတိုးတက်ရမယ်ကိုယ့်ကုမ္ပဏီမှာလဲတစ်ဖက်ခါစီမံနိုင်နေရပြီးတော့မှာကတော့ပြောတယ် material တွေဒါတွေကအစမိသားစုဝင်မှာဒီလိုပဲကို market အဲ့လိုပဲကို့မိသားစုဝင်နေဘယ်မြို့မှာနေမှကို့မိသားစုထူးထူးထောင်ထောင်တိုးတက်တက်ဖြစ်မလဲဒါလေးနဲ့ဆရုပ်အဖြစ်စဉ်းစားပြောင်းတဲ့ပြောင်းရမယ်ရွှေ့တဲ့ရွှေ့ရမယ်ဆိုလို့ကျနဒါတွေကဆရုပ်စဉ်းစားမယ်ဒါမျိုးပဲဥပမာအဖြစ်ဒါကြောင့်အဲ့တော့ဒီ management ပညာကိုဆရာအနေနဲ့ကတော့နေရာတိုင်းသုံးပါလို့အများတိုင်းပြောတယ်နော်ဒါကြောင့် everything ပဲ everything ပဲ everywhere ပဲနေရာတိုင်းပဲဒါ management looking လို့မရအောင်เนาะမိသားစုတစုမှအစဟိုနိုင်ငံအစိုးဒီ management မပါလို့ကိုပြဿနာတက်နေเนาะအဲ့တော့အနှစ်ချုပ်လိုက်ကုမ္ပဏီမှာလည်းဒီလိုပဲ HR management ဝန်ထမ်းရာနဲ့ပတ်သက်ပြီး management ဒီလူပြဿနာကိုစီမံမယ်ပြီးရင်ငွေပြဿနာပါဟုတ်ပြီเนาะပြီးရင် material ပစ္စည်းကုရိယာတွေစီမံမယ် market เนาะ manager တွေဆိုရင် leader တွေဆိုရင်ဒီ market ကိုစီမံပြီးရင်အခုခေတ်တိုးတက်လာတဲ့ modelနည်းပညာကိုစီမံပြီးတော့အလုပ်လုပ်ကြ။ဟုတ်ပြီအဲ့မှာလှုပ်ဝက်ချက်ကဒါ management ဒီနေ့ဆရာသင်ပေးလိုက်တဲ့ management ကိုဒီ80 20နဲ့နေကုန်းချုပ်ပေးလိုက်။နော် 80-20 rules နဲ့ management ကိုနှစ်ချုပ်ပါတယ်။အဲ့တော့ 80-20 management theory ရစရုပ်တစ်ခုတည်းကို80အချိန်ပေးလုပ်နေ20တော့အကျိုးရလဒ်ကိုပဲရ။ဆိုလိုတဲ့သဘောကဘာသာရေးကြီး5ခုပဲသား
ဆယ်တန်းဖြည့်နေတယ်ပေါ့နော်ဘာသာရေးငါးခုမန်းကမြန်မာပဲထားမန်းနီယအဲအင်္ဂလိပ်စာထားနော်မားကတ်ကသင်ချာထားမြန်မာစာမန်းကိုပဲထိုင်ဖက်ရင်သင်ချာနဲ့အင်္ဂလိပ်စာကြပြီ80တော့မြန်မာမအောင်မြင်မယ်ကျန်တဲ့အရာတွေက20 20 20နဲ့ကြဒါကြောင့် management မှာ20အရေးကြီးတာကိုပဲအယုံဆိုင်ရမန်နေဂျာဖြစ်ရှင်ရင်အရေးကြီးတဲ့20တခုချင်းစီကို20ပဲအယုံဆိုင်ဝန်ထမ်းတွေကိစ္စ20ပဲအကောင့်ထဲမှာထည့်မန်နီကိစ္စ20လောက်ပဲရေးကြည့်တဲ့ budget ကိုစမ်းသပ်မားကတ်ကိစ္စ20တော့ရေးကြည့်တဲ့ market ကိုဂိုင်ထားနေပညာနဲ့ပတ်သက်ပြီး20အဲ့ဒီလို20 20 20လောက်ရင်80အောင်မြင်တိုးတက်မှုကိုပြန်ရအဲ့ဒါ management သမားဟုတ်ပြီနော်တရားတစ်ခုတည်းကိုအချိန်ပေးပြီးတော့အလုပ်မလုပ်ပါနဲ့ဆရာတို့အားလုံးကိုလေးစားရှိခင်ဆိုအားပေးချင်တာတော့ management လုပ်တဲ့အခါမှာဒါကြောင့်ဒီနေ့အားလုံးအဲမိသားစုဝင်တိုင်းလည်းဒါလေးနဲ့ပတ်သက်ပြီးတော့ဆရာတို့ management ကိုအားလုံးကိုအားပေးချင်တယ်အဲ့တော့နှိမ့်ချုပ်လေးဆရာအနေနဲ့အားလုံးကိုအားပေးချင်တာတော့နော်ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ပြီးသွားတဲ့အခါမှာအဲ့တော့ကမိသားစုဝင်နေနဲ့ပတ်သက်ပြီးတော့ဆရာလမ်းညွှန်ချက်လေး၅ခုပေးလိုက်။နော်မိသားစုဝင်နေအားလုံးတိုးတက်စေခြင်းပါတယ်။မိသားစုတွေနဲ့ပတ်သက်ပြီးတော့လမ်းညွှန်ချက်လေး၅ခုပေးလိုက်။နော်မိသားစုနဲ့ပတ်သက်ပြီးမိသားစုဘဝမှာအရေးကြီးဆုံးညာ၅ချက်ပဲရှိတယ်။မိသားစုနဲ့ပတ်သက်ပြီးတော့နော်၅ချက်ပဲရှိမှမှတ်လို့ရတယ်။နံပါတ်၁မိသားစုမှာအရေးကြီးဆုံးအရာကဘာလဲဆိုရင်ကိုယ့်မိသားစုဝင်တိုင်းနော်ခုနကဆရာပြောတဲ့လူတိုင်းလူတိုင်းသည်ဘာအရေးကြီးလဲဆိုရင် business လုပ်ရမယ်။နော် what ရှိရမယ်။ကိုမိသားစုရဲ့ business ကဘာတွေလုပ်ကြမလဲနံပါတ်1ကစီးပွားရေးပေါ့နော်စီးပွားရေးစီးပွားရေးတစ်ခုကိုစီမံချဖို့လိုအပ်တယ်ဟုတ်ပြီမိသားစုဝင်တိုင်းဘာရှိရမလဲဆိုရှယ်လူမှုရေးမိသားစုတစ်ခုလုံခြုံဖို့ကသူ့ပတ်ဝန်းကျင်လုံခြုံမှရဒီမိသားစုကိုလူသိများမှုလိုအပ်တယ်ဒါမှမိသားစုကလုံခြုံနေတစ်ခုခုလိုအပ်လာရင်အဲ့ဒီလူမှုရေးကပဲဆက်သွယ်ပြီးတော့ဖြည့်ရှင်းပေးသွားဟာမိသားစုမှာခုနကဆရာပြောတယ်ဘာပဲလိုအပ်လာဒါဆိုတော့အရေးကြီးတယ်နောက်တစ်ခုကဘာလဲဆိုလို့ရှင် happy ကျမ်းမာရေးမိသားစုဝင်တိုင်းကျမ်းမာရေးအရေးကြီးလာပြီဒီကာလမှာကောမစ်ဖြစ်တဲ့ကာလပိုဆိုးတယ်မိသားစုဝင်တိုင်းကျမ်းမာရေးဟုတ်ပြီနော်ပြီးရင်ဘာရှိလဲဆိုရင်မိသားစုဝင်တိုင်းရဲ့အခု education ပညာရေးမိသားစုဝင်တိုင်းတက်တဲ့တက်မြောက်ထားတဲ့ပညာတွေတက်ဖို့ကို့ညီတွေကို့ကလေးတွေအငယ်တွေရှိမယ်ဒါတွေအားလုံးနော်လူတိုင်းလူတိုင်းနော်ကို့ရဲ့ဟိုပေါ့မိခင်ဖခင်အဆုံးသူတို့ဖတ်တဲ့တရားစောက်ကအစဒါတွေကအကျူကိတ်ပညာနဲ့ပတ်သက်ပြီးတော့စဉ်းစားရမယ်။နောက်ဆုံးအရေးကြီးဆုံးကတော့ religion ဘာသာရေးဘာသာရေးအရေးကြီးတယ်။တဦးချင်းစီတယောက်ချင်းစီဘာသာရေးအဲ့တော့စီးပွားရေးမိသားစုတစုဖြည့်လဲရမယ်။လူမှုရေးကောင်းကောင်းအဲရှိရမိသားစုတစုမှာ။ကျမ်းမာရေးအတွက်လုံခြုံနေရမယ်။ပညာရေးနဲ့ပတ်သက်ပြီးမိသားစုဝင်တိုင်းကောင်းနေရမယ်။ဘာသာရေးနဲ့ပတ်သက်ပြီးမိသားစုဝင်နေလို့ကိုကောင်းနေဒါအနှစ်သာရ။ဟုတ်ပြီ။အဲ့ဒီလိုမျိုးအနှစ်သာရကိုသူတို့အဖြစ်အဖြေရှာတဲ့အခါမှာအဖြေရှာနည်း3နည်းရှိတယ်ဒါလေးမှတ်သွားလိုက်နော်အဖြေရှာနည်းဆိုလို့3နည်းရှိတယ်ဒီတစ်ခုခုလိုအပ်လာတယ်ဆိုရင်အဖြေရှာခြင်းအခုလိုမျိုးဟုတ်ပြီနော်ဆရုပ်စာအုပ်တွေ training တွေမှာအဖြေရှာဒါအဖြေရှာနည်း1မိသားစုကျန်းမာရေးတစ်ခုခုဖြစ်ပြီဆိုရင်စာအုပ်တွေ training တွေနေရာနေမှာတစ်ဆင့်ကျန်းမာရေးနဲ့ပတ်သက်ပြီးကြိုပြီးတော့ကာကွယ်ရေးလုပ်ထားဘာသာရေးနဲ့ပတ်သက်ရင်ဒီလိုပဲစာအုပ်တွေရှိတယ်နော်အခုလိုမျိုး train လုပ်တဲ့အရာတွေရှိတယ်တရားတွေရှိတယ်ဟောတဲ့အရာတွေရှိတယ်အဲ့ဒါတွေအားလုံးရှိပြီသားစီဝိုင်းမှာလည်းဒီလိုပဲစီဝိုင်းစာအုပ်တွေဖတ် training တွေလုပ်အဲ့ဒါဆိုရင်အဲ့ဒီလူတွေအဖြေရတယ်ဒါအဖြေရှာနေစရာအကြံပေးတာပြီးရင်ねတိတဲ့သူကိုမေးတယ် ask နော်တိတဲ့ professional တယောက်ကိုမေးကိုယ့်ထက်အတွေ့အကြုံရှိတဲ့ experience ရှိတဲ့သူကိုမေးတယ်ဒါနံပါတ်1ဟုတ်ပြီနော်နံပါတ်1အဖြေရှာနေရအဲ့ဒီအရာတစ်ခုကိုတီးပြီးသားသူတိနိုင်တဲ့သူတိနေတဲ့သူကိုသွားမေးလိုက်ဘာသာရေးနဲ့ပတ်သက်ရင်ဆရာတော်ဆရာတော်တွေကိုယ်ွယ်ထားတယ်စီဝိုင်းနဲ့ပတ်သက်ရင်အကြံပေးတွေနဲ့ပေါင်းထားတယ်ကျမရင်းနဲ့ပတ်သက်ပြီးတော့ဆိုလို့ချင်းကျမရင်းနဲ့ပတ်သက်ပြီးသိတဲ့သူတွေထားနော်အာ education ဆိုလဲဒီလိုပေါ့အခုဆရာသမားတွေဒီလိုပဲအဲ့တော့ဘာလဲဆိုသိတဲ့သူတွေမေးနိုင်ရမယ်နောက်ဆုံးအရေးကြီးဆုံးအညာကအဲ့ဒီຢာတွေနဲ့ပတ်သက်ပြီးတော့ဆိုလို့ချင်းလက်တွေ့ကြကြ detail သိအောင်ဆိုရင်တော့ what အလုပ်လုပ်ကြည့်တယ်အလုပ်လုပ်ပြီးတော့အဖြေရှာကြည့်လက်တွေ့လုပ်လုပ်ကြည့်အဲ့ဒါပိုနားလည်သွားတယ်အဲ့ဒီ level တဲ့ကိုဝင်လုပ်ကြည့်လိုက်စီဝိုင်းစီဝိုင်း level တဲ့ကိုဝင်လုပ်ကြည့်အဲ့ဒါဆိုအဲ့မိသားစုစီဝိုင်းအစဉ်ပြေသွားလိမ့်နော်အဲ့ကျမ်းမာရေးနယ်ပယ်တွေကိုဝင်သွားကြည့်အဲ့တော့မှကျမ်းမာရေးနယ်ပတ်သက်ပြီးတခုလိုအပ်လာရင်အကူအညီထောက်ပံ့ရမယ်အဲ့တော့ဒါကအဖြေရှာနည်းသုံးခုအဲ့ဒါကဘာပေါ်မှာရှင်းသုံးတယ်အဲ့တော့ဆရာတော်ဒီလိုလေးမတ်ထွေလေးလောက်ထားကြည့်နော်မတ်ထွေလေးလောက်ကြည့်ဒါကကိုယ့်ရဲ့မိသားစုဝင်တိုင်းလိုအပ်တဲ့အပိုင်းအဲ့ဒါကိုအဖြေရှာနည်းသုံးရက်နဲ့ကိုယ့်အနေနဲ့ကိုယ်ဆရာအဖြစ်ဘဝမှာဖြည့်ရှင်းပါအဲ့ဒါလည်းပဲကိုယ့်ရဲ့ family ကို management လုပ်နည်းတခုလို့ဆရာအနေနဲ့ကတော့အဲလေးစားရှိခင်ဆိုတာမြင်ပါတယ်ဒါကြောင့်ဒီနေ့အားလုံးကိုအားပေးလိုက်ရှင်တာတော့အနှစ်ချုပ်အဖြစ်ဆိုရင်ဆရာတော်ဒီမှာ9:15ထိနော်15မိနစ် bonus နော်15မိနစ်အဲ bonus ပေးပြီးတော့နောက်ဆုံးအနှစ်ချုပ်လေးရတော့မိသားစုဝင်တိုင်းလည်းတိုးတက်အောင်ဆရာအကြံပေးလိုက်ပါတယ်အဲ့တော့အားလုံးလည်းအဲဒီနေ့ဟိုရရှိတဲ့အချိန်မှာဂျီနဲ့အားရအဖြေများစွာရရှိလိမ့်မယ်လို့အဲယုံကြည်ပါတယ်
နော်ဟိုအားလုံးအားပေးလိုက်ချင်တော့ဒီကာလမှာအလုပ်တွေကိုလည်းစဉ်းစားတယ်တိုးတော်လည်းပဲအလုပ်တွေကြီးပဲလည်းလုပ်နေတာကိုလည်းအားမပေးဘူးမိသားစုဝင်တိုင်းကိုလည်းစီမံခန့်ခွဲတတ်ဖို့ကိုယ့်ရဲ့ဘဝတစ်ခုမှာလည်းကိုယ်တာဝန်ရှိတဲ့အဲမိဘတွေမိသားစုဝင်တွေအားလုံးကိုလည်းဆရာအဖြစ်တာအာနော်ဟိုစီမံခန့်ခွဲတတ်ဖို့ကလည်းတာဝန်လို့မြင်မိပါတယ်နော်အဲ့တော့အနှစ်ရှုပ်အဖြစ်ဆိုရင်ကောင်းမွန်တဲ့စီမံခန့်ခွဲမှုလုပ်တဲ့သူဖြစ်ရှင်အချက်၅ချက်တိုင်းကြည့်နော်ကောင်းမွန်တဲ့စီမံခန့်ခွဲမှုလုပ်တဲ့သူကအခုဆရာဒီနေ့ပြောတဲ့ good manager good leader တယောက်နော်တကယ်ကိုထူးချွန်အောင်မြင်တဲ့စီမံခန့်ခွဲဥဆောင်သူဒီအချက်၅ချက်ပြည့်စုံတစ်ကမိသားစုဝင်တွေကိုစီမံတာသိတော်တယ်ဟုတ်ပြီနော်တစ်က family leader and manager family management နဲ့ leader family နဲ့ပတ်သက်ပြီးစီမံခန့်ခွဲဥဆောင်တာသိတော်တယ်သူ့မိသားစုဝင်တွေကြီးလိုက်ရင်အကုန်လုံးဘက်ဆောင်စီမံခန့်ခွဲထားနိုင်တယ်တစ်အဲ့ဒါမှ management ကောင်းတယ်လို့စသတ်မှတ်ပြီးရင်နှစ်ကသူနဲ့အနီးဆုံးရှိတဲ့လောက်ဖော်ကင်ဘက်မိတ်ဆွေများတတ်နိုင်သမျှစီမံခန့်ခွဲပေးတယ်ဒီလောက်ဖော်ကင်ဘက်လေးတွေကအစသူ့ဝန်ထမ်းလေးတွေပါရင်ပါမယ်လောက်ဖော်ကင်ဘက်တည်းကအစသူကမနေတဖို့စီမံခန့်ခွဲပေးတယ်အဲ့ဒါမှ management တော်တဲ့သူနော် management တော်တဲ့သူပြီးရင်စရောအဖြစ်သုံးကကြတော့သူလောက်ကင်တာဝန်ယူထားသောအဖွဲ့အစည်းတစ်ရက် business ဆို business ကြီးတစ်ခုဖြစ်အောင်နော်အဲလုပ်ငန်းကြီးတစ်ခုဖြစ်အောင်လုပ်ငန်းကြီးကိုစီမံခန့်ခွဲဥဆောင်သွားတဲ့ဟုတ်ပြီနော်လုပ်ငန်းတစ်ခုကိုစီမံခန့်ခွဲဥဆောင်သွားတဲ့အဲ့ဒါဒီနံပါတ်3လဲပဲနံပါတ်4ကကြာတော့ဟုတ်ပြီဒီလုပ်ငန်းတစ်ခုနဲ့လုပ်နေလို့မရအောင်ကိုယ်ပတ်ဝန်းကျင်ကိုယ်နိုင်အဲလူမျိုးများစွာရှိသေးတဲ့အတွက်ကိုယ်သိတဲ့တခြားမြို့နယ်တွေမှာရှိသောလူမှုပတ်ဝန်းကျင်ကိုယ်သိတဲ့တခြားသောပတ်ဝန်းကျင်နယ်ပယ်ကိုယ်မသိတဲ့သူတွေအတွက်ပါစီမံခန့်ခွဲနိုင်ဟုတ်တယ်နော်တချို့ဆိုရင်အဲကိုမေဖြစ်တဲ့မနေနိုင်ဘူးစီမံခန့်ခွဲပေးတယ်ဆိုလိုချင်တာအဲတချို့ဆိုရင်လူငွေရေးနဲ့ပတ်သက်ပြီးကူညီပေးတယ်ထောက်ပံ့ပေးတယ်အဲ့ဒါပါလေတော်တာစီမံခန့်ခွဲတဲ့တော်တာကြည့်မယုံရင်ဂျမားတို့ဆိုရင်တစ်ကဘာလုံးတက်တောင်တာဝန်ယူနေတာဆိုလိုချင်တာအဲ့တော့အများကြီးပေါ့တို့တို့ပိုင်ဆိုင်မှုတဲ့အရာတွေအများကြီးကိုတို့ကစီမံပေးသွားအဲ့တော့နံပါတ်၄ဒါလုပ်တယ်နောက်နံပါတ်၅နော်နံပါတ်၅ကကြတော့ပါလေဆိုတော့ nation level management leader သူ့နိုင်ငံရေးရပါအစနော်ကိုယ့်ရဲ့နိုင်ငံနဲ့လူမျိုးအကျိုးအတွက်စီမံခန့်ခွဲသွားနိုင်တော့အမြင့်ဆုံး leader ပဲအဲ့တော့ဒီ management level leadership level ကိုတိုင်းတဲ့အခါမှာဒီ level 50နဲ့ဆိုလိုအားဖြင့်တိုင်းကြည့်ရင်ကိုဘယ် level လောက်မှာရှိနေကြပြီလဲကိုဘယ်လောက်ထိဆရာအဖြစ် management leadership ကဘယ်လောက်တွင်ကျင်သလဲဆိုတာအားလုံးမြင်သားနိုင်မှာဖြစ်ပါလိမ့်မယ်ဒါကြောင့်ဆရာစင်အနေနဲ့ကတော့အားလုံးဒါ number 1အနည်းဆုံး family management leadership ကနေစပါလူတိုင်းအလုပ်ရှိခြင်းမှာရှိမယ် company ရှိခြင်းမှာရှိမယ်ဒါပေမဲ့မိသားစုဝင်တဲ့တော့လူတိုင်းမှာရှိ1ကိုမိသားစုကိုစစီမံကြည့်ပါဟုတ်ပြီနော်လူတိုင်း company ပိုင်ရှင်ဖြစ်ရှင်မှာဖြစ်မယ်တော်တော်မိသားစုတော့ကိုပိုင်ပါတယ်နော်အားလုံးပိုင်ပါတယ်မိသားစုဝင်တိုင်းပိုင်ပါတယ်ကိုမိသားစုထူထူထောင်ထောင်ဖြစ်အောင်စီမံပါလုံးဆရာမရှင်ကိုမိသားစုစီပွားရေးကိုလှုပ်လို့ရဒါနံပါတ်1ဒါအနည်းဆုံးစီမံခြင်းတချို့အလုပ်တွေလိုက်ရှာနေတယ်ရှာဆံမလို့ကိုမိသားစုမှာကိုတိုးတက်အောင်လုပ်ဆိုလိုချင်တာတချို့ကုမ္ပဏီမှာပဲအချိန်ကုန်သွားတယ်မိသားစုကဒီလိုပဲကြံငယ်သွားတာပဲမိဘတွေအများကြီးနှမျောစရာနော် management မလုပ်ပေးခဲ့နိုင်မိသားစုမှာအစကုမ္ပဏီအဆုံးဒီ management ကိုကျင့်သုံးပြီးတော့အားလုံးဒီမှာရှိတဲ့ဆရာသမားတွေအားလုံး manager တွေ leader တွေနော်အားလုံးအစွမ်းကုန်ဖြစ်အောင်ခုနဆရာတို့အရှိမပြောသွားသလိုနော်လူတော်လူကောင်းဖြစ်အောင်အလုပ်တွေလွယ်လွယ်ခက်ခက်တော်မြဲတိုင်းတော်နေရလူတွေကောင်းကောင်းမကောင်းကောင်းเนาะကောင်းမြဲတိုင်းကောင်းနေမှာလူတော်လူကောင်းဖြစ်ဒီလိုခံယူချက်တွေနဲ့ကြိုးစားဖို့เนาะအဲ့တော့ management leadership လို့ပြောရင်เนาะ leader တွေဒီအရှိ့ကိုမြင်တယ်အရှိ့ကနေပင်ပင်မမနဲ့ဥဆောင်ပေးတယ်ဆိုလိုချင်တာเนาะအဲလူတွေနဲ့ပတ်သက်လာရင်ပို့ပြီးတော့မှဂရုစိုက်တယ်ဒါတွေကအစဆိုလိုအဖြစ်စဉ်းစားဖို့ဟုတ်ပြီနော် manager နဲ့ leader ဆိုလိုအဖြစ်ပြောင်းလဲဖို့ leadership နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့စွမ်းရည်မြင့်တင်ပြီးတော့ကြိုးစားတဲ့အခါမှာကျူနှလုံးစွမ်းရည်ကိုလည်းမြင့်မယ်ကိုယ့်ရဲ့ခုနကပြောတဲ့အရေးအတွက်ကိုလည်းများများတာဝန်ယူသွားမယ်ဒါလီဒါတယောက်နေနဲ့ဒါလေးကြိုးစားဖို့အဲ့တော့ခေါင်းဆောင်တယောက်နေနဲ့လူနဲ့အလုပ်ကိုမျှတစွာစီမံပြီးတော့နော်မတူညီတဲ့လူလေးမျိုးအကြောင်း DNS ကိုနားလည်ပြီးတော့ဥဆောင်ကြဖို့ပြီးတဲ့အခါမှာလည်းမန်နေဂျာတယောက်နေနဲ့သူ့ရဲ့ level line မြင်မားစွာဥဆောင်ကြတဲ့အခါမှာပြဿနာကိုဖြေရှင်းနိုင်တဲ့စွမ်းရည်တွေအရေးကြီးတယ်အဲ့ဒီအတွက်ပြဿနာကိုမရှောင်ဘဲနဲ့ပြဿနာကိုဖြေရှင်းဥဆောင်တဲ့သူဖြစ်ဖို့ခေါင်းဆောင်မဟုတ်ဘဲနဲ့ခေါင်းဆောင်လုပ်ဖို့နောက်ပြီးတဲ့အခါမှာmanagement နဲ့ပတ်သက်ရင်လေကိုသုံးရမယ် management နဲ့ပတ်သက်ပြီးတော့ toolkit တွေကောင်းကောင်းကြွားကြွားညံ့ညံ့လုပ်ဖို့လူတွေကိုခုနက toolkit တွေနဲ့နိုင်နိုင်နေနေဥဆောင်သွားဖို့သူတို့မလုပ်တတ်တဲ့အရာတွေကိုလုပ်တတ်အောင်ကိုယ့်ရဲ့မျက်မြင်ကိုရမှာအစမှန်မှန်ကန်ကန်တိတိကျကျဥဆောင်တတ်အောင်ကိုယ့်ရဲ့ကိုယ်ဝါးတွေများများနဲ့ဥဆောင်သွားတတ်ဖို့ဒီနေ့ management ပညာကိုလည်းဆရာအနေနဲ့မျှဝေပေးပါတယ်နောက်ဆုံးအနေနဲ့ကတော့ခုနကဆရာအရေးကြီးတဲ့ management ရဲ့အနှစ်သာရဖြစ်တဲ့80-20 management အရာเนาะတစ်ခုတည်းကိုအချိန်နေပေးပြီးတော့ခန်းစားစီမံခန့်ခွဲနေလို့မရအောင်เนาะအဲ့တော့
အလုတ်တိုင်းမှာအရေးကြီးတဲ့20 20ရာခိုင်နှုန်းကိုစီမံသွားနိုင်နေဆိုရင်တော့အလုတ်တွေပိုအောင်မြင်မယ်လို့ဆရာနေနဲ့အားလုံးကိုအားပေးရင်အဲ့တော့နောက်ဆုံးတော့ခုနဆရာပြောတဲ့အဲမိသားစုတစုမှာစီမံခန့်ခွဲရေးအရာ၅ချက်ဖြစ်တဲ့မိသားစုရေးအဲခုနကပြောတဲ့စီးပွားရေးလူမှုရေးနော်ကိုယ့်ရဲ့အဲကျန်းမာရေးပညာရေးကိုယ့်ရဲ့ခုနဆရာပြောတဲ့ဘာသာရေးကိုအဲမိသားစုဝင်နိုင်ရလဲနိုင်နိုင်နေနေစီမံပြီးတော့အခုလိုတည်တဲ့သူတွေကိုမေးနိုင်နေပြီးတဲ့အခါမှာအဲခုနဆရာပြောတဲ့နော်စာအုပ်တွေဖတ်နိုင်နေတင်နန်းတွေကုလိုတတ်နိုင်နေပြည့်တဲ့အခါမှာအလုပ်တွေလက်တွေလုပ်ပြီးတော့ဖြည့်ရှင်းသွားနိုင်တော့ဆရာတို့ခဏခဏပြောတယ်ဒီနေ့ပညာတွေသည်အုံနောင်နဲ့လို့ခေါ်တဲ့ heart အုံနောင်နဲ့ education ရောက်ပြီးတော့ heart ရင်းနှီးနှလုံးသားတွေကိုခံစားပြီးတော့ထက်နိုင်တဲ့သူတွေဆရာဆာမများဖြစ်နိုင်ကြပါစေပြည့်တဲ့အခါမှာလည်းရရှိတဲ့ဒီ knowledge တွေနော်ဒီပညာတွေကိုဒီနှလုံးသားနဲ့ခံစားပြီးတဲ့အခါမှာလည်းလက်တွေကြကြဟမ်နော်ဆရာတို့အားဖြင့်အတွေ့အကြုံဖြစ်တဲ့အထိဖြည့်ရှင်းဥဆောင်ပြီးတော့တကယ်ကိုဆရာတို့စီမံခန့်ခွဲဥဆောင်နေသူတွေအဖြစ်နိုင်ကြပါစေဆရာတို့အားလုံးကိုအားပေးရင်အဲ့တော့ဆရာတို့ဒီနေ့ပထမဦးဆုံးနေ့ဖြစ်တဲ့မန်နေဂျာတူလီဒါတရက်ခီးစဉ်တော့အောင်မြင်ခဲ့ပါပြီဒါကြောင့်အားလုံးနော်ဒီနေ့တရက်ခီးစဉ်ကိုနော်အားလုံးအခုချိန်ထိဒီမှာတရားအောင်မှယော့တော့တရားနှစ်ယောက်လောက်တော့ယော့သွားပြီနော်လိုင်းနေကြသွားတယ်အဲ့တော့အခုချိန်ထိအားလုံးနော်တက်တက်ကြွကြနော်ဟိုပါဝင်ပြီးတော့ဆရုပ်တက်ရောက်ပေးတဲ့အတွက်အားလုံးမိမိကိုယ်ကိုမိမိဂုဏ်ပြုသောအဖြစ်ဒီနေ့တရက်ကိုအောင်မြင်သောအဖြစ်ကဲဂုဏ်ပြုလက်ခုပ်တန်းနေတဲ့သူဆရုပ်ဒီကောင်းချမ်းမွန်ပြုအားလုံးကျေးဇူးအထူးပါတယ်